ယခုဆက်လက်ပြီးဗေဘီလုံမှာချမ်းသာဆုံးပုဂ္ဂိုလ်ဆိုတဲ့စာအုပ်လေးရဲ့အခန်း30ကိုဆက်လက်ပြီးဖတ်ပြပါမယ်။ကလအုပ်တန်းကြီးနဲ့ထိတ်မှဂေါ်ယူဝင်ကြွားစွာလိုက်ပါလာသူကဗေဘီလုံ၌ကုန်တယ်မင်းသားဟုထင်ရှားသည့်ယာဒုနာသာဖြစ်သည်။သူကဝတ်ကောင်းစားလှနှစ်သက်သူဖြစ်သည်။အလွန်တဘိုးကြီး၍တာနာလှပသည့်အဝိတ္တစာများဝတ်စားစင်ရလေရှိသည်။တရိတ်ဆံများလည်းဆိုလင်မြို့ကောင်းမြို့တတ်မှသူရွေးချယ်သည်။ယခုလဲအလွန်ကြောက်ကြောက်ရရရှိလာသည့်အာရက်မြင်းကြီးတစည်းပုံမှသူတက်တောင့်တက်တာလိုက်ပါခြင်းဖြစ်သည်အမတ်တမဲ့ကြည့်လင်သူတို့အသက်အရွယ်ကြီးရင်သူတူဖြစ်ကြောင်းမှန်းဆ၍မရနိုင်ဒါရမကလုံးလုံးတဲ့သူ့စိတ်ထဲမှာပြေတနာတစ်ခုကြောင့်အနှောက်အယှက်ဖြစ်နေကြောင်းခံမှန်းမိရန်ကပို၍ပင်မလွယ်ဓမ္မစကတ်မှလာခဲ့သောလာခဲ့သောခရီးသည်နေရာဝေးလံလွန်းလာသည့်တဲကန္တရာတွင်မှကျုံတွေ့ရသည့်အခက်ခဲတွေကလည်းပြောမကုန်နိုင်အောင်ပဲတို့တော့ဒီအရွေးကိုသူ့အရင်မဆိုင်ခီးလန်းတစ်လျှောက်လုံးရှိအာရက်မြို့နယ်စုတွေသည်ရက်ဆက်ကြမ်းကြုတ်သည်အတော်ကုန်တဲ့အုပ်စုတွေလာလဲလူရဲရန်အမြဲချောင်းနေတတ်သည်တို့တော့နာရာကမမူသူ့မှာအလွန်အမင်းမြန်သည့်မျက်စိအဆောင်စစ်သည်တွေအလုံးတော့ပါလာသည်ဒီလူတွေကဓမြရန်ကိုကောင်းစွာကာကွယ်စောင့်ရှောက်နိုင်သည်ယခုသူ့ကောင်းတဲ့တွင်ပြည်တနာတတ်နေသည်ကဓမစကတ်မှခေါ်ယူလာသည့်ယခုသူ့ဘေးမှလိုက်ပါလာသောလူငယ်ဖြစ်သည်လူငယ်အမည်ကဟာရန်ဂူလာဟာရန်သည်သူနှင့်အတူနှစ်ပေါင်းများစွာအတူတကစီးပွားရှာခဲ့သူအာရန်ဂူလာဤမည်ဖြစ်သည်အာရန်ဂူလာ၏ကျေးဇူးကသူ့အပေါ်တသက်ဆက်မကွန်တင်ရှိခဲ့သည်ထို့ကြောင့်လဲအာရန်ဤမည်ဖြစ်သူဟာရန်ဂူလာအတွက်တခုခုဆောင်ရွက်ပေးဖို့တခုခုဆောင်ရွက်ပေးလိုသောစန္ဒသူ့မှာပြင်ပြခြင်းဖြစ်သည်တို့တော်ဒီအတွက်စဉ်းစားကြံစားလေအခက်အခဲတွေကသူတွေးမိလေဖြစ်နေသည်ပြည့်တနာကဒီလူငယ်နှစ်ပင်စန္ဒီလူငယ်ကိုပေါ်တွင်လက်စွပ်တွင်နှကွင်းတွင်အပြည့်စင်ရင်ထားကသူမြင်နေရသည်အင်းမျက်နာကသူ့အဖိုးရဲ့ယောက်ျားပိသားရဲ့မျက်နာမျိုးဒါပေမဲ့စိတ်တဲ့ချင်းကတခြားသည်ပဲသူ့အဖိုးကအဝိစာပြပြပြောင်ပြောင်တွေဝတ်တဲ့လူမျိုးမဟုတ်ဘူးသူကတော့လက်ဝဲယေသနာဆိုတာယောက်ျားတွေအတွက်အောင်းမေးလောက်အောင်အဲ့လေသူ့ကျတော့ဟောသူရက်တင်တက်အောင်ဆိုပြီးငါခေါ်လာတဲ့ကိစ္စပဲအမွေရတဲ့ပက်ဆန်နေထိုင်ပြုံးနေတဲ့သူ့အဖေလက်ထဲထားခဲ့ရင်ဒီကောင်လေးလုံးဝပြည့်စုံပါအာရန်ကူလာကြီးအမေးစကားကြောင့်သူအသေးစားပြတ်သွားသည်အဘဘာကြောင့်ဒီလောက်လုတ်ပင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 ်လုတ်နေရတာလဲဒီဝန်တဲ့တလိမ့်ဆန်တန်းကြီးနဲ့ခီးရှည်သွားရတာအဖမငင်းငွဲ့ဘူးလားတခါတလေဘဝမှာပြောချင်နေဖို့စိတ်ကူးမစိတ်ကူးဘူးလားရှာသုံးနာတာကပြုံးတယ်ဘဝမှာပြောပြောနေဖို့ဟုတ်လားသူကဆိုသည်ကိုင်းမေးပြစီမင်းလားရှာသုံးနာတာဆိုရင်ဘဝမှာဘယ်လိုပြောပြောနေဖို့စိတ်ကူးတယ်လဲအဖလောက်ပိုက်ဆံချမ်းသာရင်ကျွန်တော်မင်းသားတပါလို့နေမှာပေါ့ဗျဒီလိုပူပြင်းတဲ့တဲကန္တရာမျိုးကိုဖျက်ပြီးဘယ်ခီးသွားနေပါမလဲငွေရင်းကားတွေဆိုတာအိတ်ထဲဝင်လာတာနဲ့ချက်ချင်းတုံးပြင်မယ်အပြန်စားဆိုတဲ့အဝတ်အစားတွေအရှားပါဆုံးလက်ဝဲယေသနာတွေဈေးကြီးပေးဆိုတဲ့အဝတ်အစားတွေဝယ်မယ်လက်ဝဲယေသနာတွေဈေးကြီးပေးပြီးဝယ်မယ်ဝယ်မယ်ကျွန်တော်ကြိုက်တာအဲ့ဒီလိုဟာမျိုးတွေအဲ့ဒါမှတကယ်နေပြောတဲ့ဘဝသူကတွက်လက်စွာဖြေးသည်ဒီနောက်သူတို့နှစ်ယောက်သာအားရပါရရေလိုက်သည်မင်းအဖိုးကလက်ဝဲယေသနာမဟုတ်ဘူးကွာချက်သူနာတာကအမှတ်မဲ့ပြောလိုက်သည်ဒီနောက်ရေသလိုမောသလိုနှစ်မေးသည်အလုံးလုံးမဲ့အချိန်လေးပါလေးကိုမထားဘူးမထားတော့ဘူးလားအလုံးဆိုတာကျင်ရတဲ့ပဲအာရန်ကူလာကဆိုသည်ချက်သူနာတာကဘာမှမပြောနှုတ်ကိုနှုတ်ခမ်းကိုသာကိုက်နေလိုက်သည်တိတ်ဆိတ်စွာဆက်၍ခီးနေခဲ့ပြီးနောက်ကုံဆောင်တစ်ခုထိတ်သွေးရောက်လာသည်နာရာကမြင်းကိုဇက်တက်လိုက်ပြီးအောက်ဘက်ရှိစိမ့်လန်းသောခြံဝန်းပြင်ဒေသကိုပြသည်အဲ့ဒါဘေဘီလုံခြံဝန်းတွင်ပင်ပဲဟိုးဝေမှာဘေဘီလုံမြို့ရိုးကိုပြပြလေးမြင်ရတယ်မျောစင်မြင်းကြီးနဲ့အဆောက်အဦးကဘဲပိမ့်မှန်တော့မင်းမြက်စီကောင်းရင်မျောစင်ထိတ်မှာထွန်းညှိထားတဲ့ထาวရမီးလျံကမီးကိုယ်တန်းရေးရေးကိုမြင်ရလိမ့်မယ်အော်ဒါဘေဘီလုံကိုကမ္ဘာပေါ်မှာအချမ်းသာဆုံးဆိုတဲ့မြို့
ကျွန်တော်ရောက်ချင်းခဲ့တာကြာပြီဟာတာကူလာဖတ်ဆိုပြီးဘေဘီလုံးဟာကျွန်တော်တို့အဖိုးစပြီးစီးပွားချခဲ့တဲ့မျိုးပဲဒီမှာသူစချမ်းသာတာအဖိုးတာချစ်တဲ့ရင်ကျွန်တော်တို့အခုလောက်ကြက်တဲမှာမဟုတ်ပြောနိုင်တယ်လေခမငါကိုယ်တိုင်တွေ့ခဲ့ဘူးတာကိုချက်သူနာတာကဖြစ်သည်သူ့ကောင်းတဲ့တွင်အတိတ်ကဖြစ်ရတွင်တိုးဝိနေရာယူလာသည်ဘာကြောင့်ဒီအတိတ်တွေကိုမထားနိုင်ရသလဲပြစ်စုံပံမှာနေပါရော့တာသူ့ကိုယ်သူပြုံးမိသေးတယ်တော်အရကူလာဤပြုံးနေသောမျက်နှာကပေါ်လာသည်ဒီမျက်နှာကိုမြင်အောင်လင်းပင်သူနဲ့သူ့အနည်းရှိလူငယ်လေးအကြားရှားထားသောအသားစီးကပြက်ပြဲ၍တွားခဲ့သည်တော်ဘယ်သူ့ကုညီရမည်နည်းဒီလူငယ်ကစိတ်နေမြင်သည်ဒီဘာကုန်မြအလေးနဲ့ထားသူမျိုးမဟုတ်သူ့မှာပိုက်ဆံသုံးကျင်တာဖြုံးကျင်တာလက်ဝဲရတနာအစင်တန်းစားတွေကိုမတ်တာပဲရှိသည်အလုံးလုံးချင်းစိတ်ရှိသူဆိုလည်းတော့ပြီးဆရာအလုံးတပုံးတပင်းတို့တော့ဒီလူငယ်ကအလုံးဆိုတာအနိုင်စားတတ်သွားတယ်လောက်သည့်အရာဟုယူဆနေသည်ဘာပဲဖြစ်ဖြစ်နာရာအနေနဲ့အာရဂူလာ၏မျက်နာကိုထောက်၍တစ်စုံတစ်ခုပြုတ်လုပေးရန်တောင်းချင်နေသည်လုပ်ပြီဆိုရင်လဲတဝက်တစ်ပြက်ဆိုတာမျိုးတော့မဖြစ်သူနဲ့အရက်ကအလုံးတစ်ခုကိုစိတ်မပွားတပါလုံယုံထုံးစံမရှိသူတို့ကလုံမိလင်အပြည့်အဝသောင်းချပြီးလုံတက်သောလူသားမျိုးဖြစ်သည်သူကောင်းတဲ့စိတ်ကူးတစ်ခုပေါ်လာသည်ချက်ချင်းပင်တင့်တော်ပါမလားဆိုတော့အတွေ့ဝင်လာသည်ကို့ရည်တည်ချက်ကောကို့မိသားစုနဲ့အနေထားကိုပါစဉ်းစားရအောင်မည်သူ့အတွက်ရက်ဆက်ရာကြနေမည်လားကိုယ်အတွက်တိခိုက်စိတ်တိခိုက်ခံစားစရာတွေဖြစ်နေပြီလားသူစဉ်းစားသည်သို့တော်နာရာကဆုံးဖြတ်ချက်ကိုမြန်ဆန်သူဖြစ်သည်ဒုလောတွေဖဲဘေးဖဲကစိတ်ကူးတိုင်းအကောင့်ထဲပေါ်ရန်ဆုံးဖြတ်လိုက်သည်မင်းအဖိုးနဲ့ငါတိတ်အကျိုးမြတ်ရှိတဲ့လုပ်ငန်းတစ်ခုစလုပ်ခဲ့ပုံအကြောင်းမင်းစိတ်ဝင်စားမလားမသိဘူးသူကမေးလိုက်သည်အဘတို့ပတ်စံတွေဘယ်လိုရခဲ့တယ်ဆိုတာသာပြောပါကျွန်တော်ကအဲ့ဒီအပိုင်းကိုသိကျင်တာလူငယ်ကဆိုသည်ချက်သူနာတာကလူငယ်စကားကိုအလေးမနက်မထားပဲသူပြောလို့ရာကိုဆက်၍ပြောသည်စောစောကတွေ့ခဲ့တဲ့လဲထွန်နေတဲ့လူတွေအကြောင်းစပြောရမယ်ကွာအဲ့ဒီတုန်းကငါမင်းအရွယ်ရဲ့လောက်ပဲဟိုလူတွေအတန်းလိုက်ချီတက်လာတော့ဒုန်းနဲ့အတူပွာလာတဲ့မေဖြစ်သူဆိုတဲ့လူကြီးကလဲသမားဟောင်းဆိုတော့ဟိုလူတွေလက်ကျောမတင်းပုံကိုကြည့်ပြီးရဲတယ်မေဖြစ်သူကငါဘေးနာကက်ရဲ့တန်ကျူးတဲ့ထားတဲ့ဟိုငပြင်းကောင်တွေကြည့်ထဲထိုးတဲ့ကောင်ကနဲ့နဲ့မထိုးဘူးမကြိုးစားဘူးနွားမောင်းတဲ့အကောင်တွေကထဲချောင်းပြောင်းပြောင်းသွားဘောက်ပြေးမမောင်းဒီလိုထွန်ပုံမျိုးနဲ့စဘာကောင်းကောင်းဘယ်မှာရပါမလဲကွာတဲ့သူကပြောတယ်မေခေတို့ကအပဘေးကက်ရဲ့တန်ကျူးချီထားတယ်ဆိုတော့အာရန်ကူလာကအံအားတင်အပြင်မေသည်ဟုတ်တယ်လေဘဲမှာကြီးဝါနဲ့လုတ်တဲ့လေဘဲကြီးတွေတက်ထားပြီးနှစ်ယောက်ကြားမှာတန်ကျိုးကြီးတစ်ချောင်းရှိထားတယ်သူ့ဟိုဘက်ဘေးမှာဆက်လျက်ကက်ကတိုးတခုစပားတို့ငါဟာရုံးမှာတိခဲ့ဘူးတဲ့လူစပားတို့ဟိုဘက်ဟိုအတန်းရဲ့အစွန်ဆုံးပုဂ္ဂိုလ်ကပင်လယ်သမားလို့ခေါ်ကြတဲ့လူသူကနာမည်မပြောဘူးရင်ဘက်မှာတင်မောသားများကိုဝင်းနှကောင်လိန်နေတဲ့ပုံစေးမင်ကြောင်ထိုးထားတာတွေ့လို့တင်မောသားပဲဖြစ်ရမယ်ဆိုပြီးသမတ်ထားကြတာဒုက္ခကိုခေါ်လာတော့လေးယောက်တန်းစီရှောက်လို့ရပြီးရှောက်လို့ရအောင်တွဲပြီးခေါ်လာတာကျွန်းလေးကိုရှိသလိုတန်ကျိုးနဲ့ချီတာပေါ့ဟာရန်ကူလာကမယုံကြည်နိုင်ရဖြစ်မေးသည်ဟာတစ်ချိန်လုံးကကျွန်းတယောက်ဖြစ်ခဲ့ဘူးတဲ့ဆိုတဲ့အကြောင်းမင်းအဖိုးပြောမပြဘူးလားအဖအကြောင်းခဏခဏတော့ပြောပါတယ်ဒါပေမဲ့ဒီကိစ္စကိုအရင်အမွက်တောင်မဟာဘူးဗျမင်းတို့အဖိုးကအင်မတန်ယုံကြည်စိတ်ချရတဲ့ပုံကိုတယောက်ပဲပါတိတ်နှုတ်လုံးတယ်မင်းဟာလဲဘယ်ငါယုံကြည်စိတ်ချရတော့တဲ့လူတယောက်လူငါမှတ်ထားတယ်ပေါ့ငါထင်းတာမှားသလားချက်သူနာတာဟာရမျက်နှာကိုစဉ်စိတ်ကြည့်ပြောလိုက်သည်စိတ်ချပါကျွန်တော်နှုတ်လုံးဘရားစီမဲဒါပေမဲ့အဖပြောတာကြာရတော့ကျွန်တော်အံ့အားတင့်သွားတယ်ဘယ်လိုလုပ်ပြီးကျင့်ဘွားရောက်ခဲ့တယ်လဲဆိုတာပြောစမ်းမအောင်ချက်သူနာတာကပခုံးကိုတွန့်လိုက်သည်ဘယ်သူမှမဆိုကျွန်ဘွားရောက်နိုင်တာပဲကွာ
ငါဒုက္ခရောက်ရတဲ့အဓိကတရားခံကတော့ဘာလီဗီယာနဲ့အန်ဇာဝိုင်းပဲကွာငါကိုယ်တိုင်ကြောက်တော့မဟုတ်ဘူးငါအကူရဲ့မိုင်မဲမှုတန်ကိုအချောင်းဝင်ခံရတာအကူကဝိုင်းမှာရုံးရင်းစံကတ်ရံပြည့်ရင်သူ့လက်ချက်နဲ့လူတယောက်တေသွားတယ်တေသူကသူ့တငယ်ချင်းတယောက်ပါပဲအဲ့ဒီကိစ္စကိုတစ်ဖက်ကတရားစွဲဆိုမှဥပဒေအရစီရင်ခံရမှာကြောက်တော့အဖေကတေသူရဲ့ဇနီးနဲ့ညှိတယ်သူ့ကိုနဲ့နာကြေထိုက်ထိုက်တန်တန်ပေးမယ်ပေါ့ကွာတို့တော့လုံးလုံးစံမပေးနိုင်တော့အပေါင်ဖြစ်နေငါကိုခဏအပ်ထားတယ်။စာချုပ်တက်တန်းနဲ့ပေါ့။ဒါပေမဲ့အဖေကငါကိုပက်ဆန်ပေးပြီးမယွင်းနိုင်ဘူးကွာ။ကြာလာတော့ဟိုမင်းကကဒေါသထွက်ပြီးကျုံကုန်တဲ့လက်ထဲရောင်းထည့်လိုက်တာပေါ့ကွာ။ဟာမတရားတာဗျာ။အာဒံဗီလာကဆိုသည်။အဲ့ဒီတော့အဲ့ဒီကနေဘယ်လိုပြန်လွတ်လာတယ်လဲပြောစမ်းပါဦး။အဲ့ဒီအကြောင်းလေးရောက်ပါလိမ့်မယ်။ခဏနေပါဦး။စောစောကစကားအတိုင်းဆက်ပြောရအောင်။တို့ကျွန်းတွေခုနနေရာမှာဖြစ်လာတော့လေထွန်သမားတွေကလောင်ကြပြောင်ကြတယ်တယောက်ဆိုရင်သူ့ကောင်းကအုတ်ထုတ်အစုပ်ကိုချွတ်ပြီးတို့ကိုအယူအသည်ပြုတဲ့ပုံစံမျိုးလုပ်တယ်နှမ်းအော်တယ်ဘယင်မင်းမြတ်ရဲ့ဧည့်သည်တော်များခင်ဗျဘေးလီလုံးရှင်မျိုးတော်ကကြိုးကြိုးပါတယ်ခင်ဗျဘယင်မင်းမြတ်ကခင်ဗျားတို့အတွက်ညူရိုးပေါ်မှာထမင်းစပွဲကြီးတက်ခင်းပြီးအသက်စောင့်ကြွနေပါတယ်ချက်အုပ်နဲ့စက်တွန်နေဟင်းကျကျေးမလို့ရခင်ဗျသူအဲ့ဒီလိုអော်တော့ចានတဲ့လူတွေကတဟားဟားရဲတယ်ပင်လေသမားကဒေါသဆက်ပြီးရေးရေးလဲလဲဆဲတာဒါနဲ့ငါသူ့ကိုမဲကြည့်တယ်ရှင်ပင်ကကျွန်တော်တို့ကိုမြေရိုးပေါ်မှာစောင့်နေတယ်ဆိုတာဘာအဓိပ္ပာယ်လဲဗျလို့ငါတို့ကိုမြေရိုးစောင့်တဲ့နေရာမှာဥဒေခိုင်းလိုက်မယ်လို့ပြောတာဥခဲတွေခါကျူအောင်ထမ်းရတယ်ခါကျူးပြီးမတည်ရင်ရိုက်အရိုက်ခံရပြီးတည်လိုက်မယ်ငါတို့ဟာပတ်စံတွေထိုင်ဖြုံးနေတဲ့သူ့အဖေလက်ထဲထားခင်ဒီကောင်လေးလေးလုံးဝပျက်စီးမှာအာရန်ကူလာဤအမေစကားကြောင့်သူ့အတွေ့အစပြတ်သွားတယ်ဘာကြောင့်ဒီတော့အလုပ်တွေပြင်းလုံနေရတာလဲဒီဝန်ထမ်းတိရစ္ဆာန်တန်းကြီးနဲ့ခီးရှေတွားရတာမငင်းငွေ့ဘူးလားတခါတလေဘဝမှာပျော်ပျော်နေဖို့စိတ်မကူဘူးလားချက်သူနာတာကပြုံးတယ်ဘဝမှာပျော်ပျော်နေဖို့မဟုတ်လားသူကဆိုသည်ကိုင်မေးပြစေအောင်မင်းသာချက်သူနာတာဆိုရင်ဘဝမှာဘယ်လိုပျော်ပျော်နေမယ်စိတ်ကူးတယ်လဲအဘလောက်ပတ်စံချမ်းသာရင်ကျွန်တော်မင်းသားတစ်ပါးလိုနေမှာပေါ့ဒီလူပူပြင်းတဲ့တဲကန္တရာမျိုးကိုဖျက်ပြီးဘယ်ခီးသွားနေပါမလဲငွေတင်းကားတွေဆိုတာအိတ်ထဲဝင်လာတာနဲ့ချက်ချင်းတုံးပြပါအပြန်စားဆိုတဲ့အဝတ်စားတွေအခြားပါဆုံးလောကယေတနာတွေဈေးကြီးပေးဝယ်ပြီးဝယ်ဝတ်ပြန်ပါကျွန်တော်ကြိုက်တဲ့အဲ့ဒီလိုဘွားမျိုးပဲအဲ့ဒါမှကျွန်တော်ကြိုက်တာအဲ့ဒီလိုမျိုးဘွားပဲအဲ့ဒါမှတကယ်နေပြောတဲ့ဘွားသူကတွက်လက်ပေါ်ပါစွာဖြေးသည်ဒီနောက်သူတို့နှစ်ယောက်လုံးအားရပါရရေးလိုက်ကြသည်မင်းအဖိုးကလောကယေတနာမဝယ်ဘူးကွာကျေသူနာတာကအမှတ်မဲ့ပြောလိုက်သည်ဒီနောက်မှရေးသလိုမောသလိုနဲ့မေးလိုက်သည်အလုံးလုံးမဲ့အချိန်လေးပါလေကောမထားတော့ဘူးလားအလုပ်ဆိုတာကျွန်းတွေအတွက်ပဲအာဒံကူလာကဆိုသည်ချက်သူနာတာကဘာမှမပြောနှုတ်ခမ်းကသာကြိုက်နေလိုက်သည်တိတ်ဆိတ်စွာဆက်၍ခီးနေငယ်ပြီးနောက်ကုန်းဆောင်တစ်ခုထိတ်သို့ရောက်လာသည်နာတာကမြင့်ကိုအဆက်တက်ပြီးအောက်ဘက်ရှိစိန်လန်းတော်ခြိုင်ဝမ်းတွင်ပြင်ဒေတာကိုပြသည်အဲ့ဒါဘေးဘီလုံးခြိုင်ဝမ်းတွင်ပြင်ပဲဟိုးဝေးကဘေးဘီလုံးမျိုးရိုးကိုပြပြလေးမြင်ရမယ်မြင်ရမယ်မျောစင်ကြီးနဲ့အဆောက်ဦးကဘဲပိမ့်မှန်တော့မျက်မြင်မင်းမျက်စိကောင်းရင်မျောစင်ထိတ်မှာထွန်းထားတဲ့သာဝရမီးလျံကမိကိုရန်ရေးရေးကိုမြင်ရလိမ့်မယ်အော်ဒါဘေဘီလုံးမဲကိုကဘာပေါ်မှာချမ်းသာဆုံးအကျယ်ဝဆုံးဆိုတဲ့မြို့ကျွန်တော်ရောက်ဘူးရင်ခဲ့တာကြာပြီအာဒံကူလာကဆိုသည်ဘေဘီလုံးဟာကျွန်တော်တို့အဖို့စပြီးစီးပွားချခဲ့တဲ့မျိုးပဲဒီမှာသူစချမ်းသာတာအဖို့ချီတင်ကျွန်တော်တို့အခုလောက်ကြက်သေးမှာမဟုတ်ဘူးသူလဲသက်တမ်းရှိသလောက်တော့နေနိုင်မှာပေါ့ကွာဘာကြောင့်ဒီထက်ပိုပြီးတောင်းဆိုခြင်းရတာလဲမင်းနဲ့မင်းအဖေရှိသားပဲကွာမင်းအဖို့ရဲ့အခြေခံပြီးသားလုပ်ငန်းတွေကိုမင်းတို့ဆက်လုပ်ကြပေါ့ဟာကျွန်တော်တို့အသားအဖကအဖို့ရဲ့ပါရမီမျိုးတစ်စက်မှမပေါ့ရွှေတွင်ငွေတွေအလိုလျောက်
တန်းစီဝင်လာအောင်ခေါ်ယူနိုင်တဲ့အဖိုးရဲ့ပြုတ်ဝက်နီလန်းတွေကျွန်တော်တို့အသားဖမရနိုင်ဘူးရှက်သူနာကဘာစကားမှမပြောပဲမြင်းကိုဒါဇက်ပေးကတောင်ချားဆိုင်ဝန်းတဲ့စစ်တောင်ချမ်းဆိုင်ဝန်းနဲ့ဆင်းတိလန်းအတိုင်းတွေးတွေးငွေငွေဖြစ်ဆင်းလာခဲ့သည်သူတို့နောက်မှဝန်တင်ကလေးအုပ်တန်းကထက်ကြက်မကွာတန်းကြားလဲပဲဘီရင်လမ်းမကြီးပေါ်သို့သူတို့ရောက်လာကြသည်တောင်ဘက်သို့ချိုးကွေ့ကြသည်လမ်းဘေးဝဲရ၌တူးမြောင်းများဖြင့်ရေးသွဲစိုက်ဖြူထားသောလက်ခွင်းပြင်များရှိသည်လက်ခွင်းထဲ၌အသက်အတော်ကြီးပြီဖြစ်သောလူကြီးတို့ရောက်လဲထွန်းနေသာချက်သူနာသာတတိပြုမိသည်ဒီလူတွေရုပ်တွင်ကိုသူမြင်ဘူးနေသည်အံ့တော့အံ့ဩစရာဒီနေရာကိုလွန်ခဲ့တော့နှစ်ပေါင်း40လောက်ကတကြိမ်သူဖြစ်တန်းခဲ့ဘူးသည်အဲ့ဒီတုန်းကတွေ့ခဲ့ဘူးသည်လယ်သမားတစုနှင့်ယခုတစုသည်အတူတူဖြစ်နိုင်ပါသည်အတူတူဖြစ်နိုင်ပါဗလားသို့တော့သူ့စိတ်ထဲမှာတော့သိကြနေသည်ဒီလူတွေပဲပို့သွားတာတခုပဲကျန်တာဘာမှမပြောင်းလဲဘူးထဲထိုးဒီလူကလက်ကြောမတင်ကင်ထားပုံကယောတိယောရဲ့နွားမောင်းသည့်လူနှစ်ယောက်ကလည်းပြင်းတိပြင်းကြီးနဲ့လေးလေးကန်ကန်စီပိုင်းတစ်သားကျမ်းမှဖဲ့ထားသောတုံးနှစ်မတိတစ်ချက်တိတစ်ချက်လှမ်းရိုက်လျက်လွန်ခဲ့တော့နှစ်ပေါင်း40လုံးကဒီလူတွေကိုသူ့မနာလိုဖြစ်ခဲ့ဘူးလीသူတို့နဲ့နေရာချင်းလဲခွင့်ရမည်ဆိုရင်ဝမ်းတာအားရလဲခဲ့မိလိုက်ပြီယခုတော့အခြေအနေကလုံးဝခြားနားခဲ့ပြီသူ့နောက်ဘမပါလာသည့်ကလေးအုပ်တန်းကိုနာတာဂုံယူစွာလှည့်ကြည့်လိုက်သည်ဒီအထက်မှမျိုးကောင်းမျိုးတန့်ကလေးအုပ်တန်းများအပြင်မြင်းတွေလဲပါသေးသည်ဒီအကောင်တွေအားလုံးသည်ဒီအကောင်တွေအားလုံး၏ကျောပေါ်ဒမစကမှဝယ်လာခဲ့သည့်အဖိုးတန်ပုံပစ္စည်းတွေအပြည့်အမောက်တင်လျက်ဒီဟာတွေအားလုံးသည်သူ့အပိုင်ပစ္စည်းများဖြစ်သည်ပို၍တိတိကျကျဆိုရသောပစ္စည်းတွေသည်သူ့ပိုင်ဓနဥစ္စာများများစွာထဲမှအစိတ်အပိုင်းတစ်ခုမျှဖြစ်သည်သူကဟာရအားလဲထွန်နေသူများကိုညွှန်ပြပြီးပြောလိုက်သည်အဲ့ဒီလူတွေဟာလွန်ခဲ့တဲ့နှစ်ပေါင်း40လုံးကပုံစံအတိုင်းလုပ်နေကြတော့မဲ့ကွာဘာမှပြောင်းလဲမတော်ဘူးဒီလူတွေဟုတ်လားဘာကြောင့်မပြောင်းလဲဘူးပြောင်းနိုင်တယ်လေခင်ဗျငါကိုယ်တိုင်တွေ့ခဲ့ဘူးတာကိုချက်သူနာတာကဖြစ်သည်သူ့ပေါင်းထဲတွင်အတိတ်ကဖြစ်ရတွင်တိုးဝိနေရာယူလာသည်ဘာကြောင့်ဒီအတိတ်တွေကိုမေ့မထားနိုင်ရသလဲပြစ်ဆုပ်ပံမှာပဲနေပါရော့လားသူ့ကိုယ်သူပြောမိသေးသည်သို့တော့ဟာရန်ဂူလာဤပြုံးနေသောမျက်နှာကပေါ်လာသည်ဒီမျက်နှာကိုမြင်အောင်လဲပင်သူနဲ့သူ့အနေရှိသူငယ်လေးအကြချထားသောတိအတာစီကပြက်ပြယ်၍သွားခဲ့ရသည်သို့တော့ဒီလူငယ်ကိုသူပဲသူ့ကိုမြင်ရမည်နည်းတငယ်ကစိတ်နေမြဲသည်ပြီးဘာကိုမျှအလေးနဲ့ထားသူမျိုးမဟုတ်သူ့မှာပတ်စံတုံးကျင်တာဖြုံးကျင်တာလက်ဝေယေသနာအစင်တန်စားတွေကိုမှတ်တာပဲရှိသည်အလုံးလုံးချင်းစိတ်ရှိသူမျိုးဆိုရင်တော့ပေးစရာအလုပ်တွေတပုံတပင်ပင်ရှိသည်သို့တော့ဒီလူငယ်ကအလုပ်ဆိုတာအနေစားတက်တော်တွေလုံးသည့်အရာဟုတ်ယူဆနေသည်ဘာပဲဖြစ်ဖြစ်နာရာအနေနဲ့အာရန်ဂူလာ၏မျက်နှာကိုထောက်၍ဒဇုံတစ်ခုပြုတ်လုပေးရန်တာဝန်ရှိသူဖြစ်သည်။လုပ်ပြီဆိုရင်လည်းတဝက်တစ်ပြက်ဆိုတာမျိုးတော့မဖြစ်။သူနဲ့အာရန်ကအလုပ်တစ်ခုကိုစိတ်မပတာပါလှုပ်ရှားထုံးစံမရှိ။သူတို့ကလုံးမိလင်အပြည့်အဝသောင်းချပြီးလုံးတက်တော်လူသားမျိုး။သူ့ကောင်းထဲမှာစိတ်ကူးတစ်ခုပေါ်လာသည်။ချက်ချင်းပင်တင့်တော်ပါမလားဆိုတော့အတွေ့တစ်ခုဝင်လာသည်။ကို့ရည်တည်ချက်ယောကုမီတာစုအနေထားကိုပါစဉ်းစားရအောင်မည်သူတို့အတွက်ရက်ဆက်ရာကြနေပြီလားသူတို့အတွက်စိတ်ထိခိုက်ခံစားစရာတွေဖြစ်နေပြီလားဟုစဉ်းစားသည်သို့တော်နာရကဆုံးဖြတ်ချက်မြန်ကန်သူဖြစ်သည်သူလိုတွေဘေးဘယ်ကစိတ်ကူးအတိုင်းအကောင့်တွေပေါ်ရန်ဆုံးဖြတ်ချက်ချသည်မင်းအဖိုးနဲ့ကနဲ့တိတ်အကျိုးများရှိတဲ့လုပ်ငန်းတစ်ခုစလုပ်ခဲ့ပုံကြောင့်မင်းစိတ်ဝင်စားမလာမသိဘူးသူကမေးလိုက်သည်အဘတို့ပတ်စံတွေပဲလို့ရတယ်လေဆိုတာကပြောပါကျွန်တော်အဲ့ဒီအပိုင်းကိုပို့သိကျင်တာလူငယ်ကဆိုသည်ချက်သူနာတာကလူငယ်စကားကိုအလေးအနက်မထားပဲသူပြောလို့ရကိုဆက်စောစောကတွေ့ခဲ့တဲ့လေထွန်နေတဲ့လူတွေအကြောင်းကစပြောရမယ်ကွာအဲ့ဒီတုန်းကငါမင်းရွယ်တော့ပဲ
တို့လူတွေအတန်းနိုင်ရှိတက်လာကြတော့တို့နဲ့အတူမကြည့်လို့ဆိုတဲ့ဆိုတဲ့လူကြီးကလေဓမ္မဟောင်းဆိုတော့ဒီလူတွေကိုလက်ကြောမတင်းပုံကိုကြည့်ပြီးရဲတယ်မကြည့်တို့ကငါဘေးနာကဲ့ရဲ့တန်ကျိုးတဲ့ထားတဲ့တန်ကျိုးတဲ့ထားတာဟိုငပြင်းကောင်တွေကိုကြည့်ထဲထိုးတဲ့ကောင်ကနဲ့နဲ့မထိုးမကြိုးစားဘူးနွားမောင်းတဲ့ကောင်ကလည်းထဲချောင်းဖြောင်းဖြောင်းသွားမောင်းမပြေးဘူးဒီလူမျိုးထုံပုံမျိုးနဲ့တော့စဘာကောင်းကောင်းပေးရပါမလဲกว่าတဲ့သူကပြောတယ်မယ်ပြည့်လူကအဖဘေးကလည်းတန်ကျိုးချီထားတယ်ဆိုတော့လို့ဆိုတယ်နော်ဟာရန်ကူလာကအာတင်အံဖြစ်မေးသည်ဟုတ်တယ်လေဘေးမှာကြီးဝါနဲ့ပြုတ်လို့တဲ့လေဘက်ကြီးတွေတက်ထားပြီးနှစ်ယောက်ကြားမှာတန်ကျိုးကြီးတစ်ချောင်းချီထားတာသူဟိုဘနာမှာဆက်လက်ဆက်လျက်ကသူတခုစပါးငါဟာရုံးမတိဝူးခဲ့တယ်လို့စပါးတို့ဟိုဘက်တို့အတန်းရဲ့အစွန်ဆုံးပုဂ္ဂိုလ်ကပြင်လေသည်မလို့ခေါ်ကြတယ်သူကနာမည်မပြောဘူးရင်ဘက်မှာတင်ပေါ်သားများလို့ငွေနှစ်ကောင်လိန်နေတဲ့ပုံနဲ့တကွဆေးမင်ကြောင်ထိုးထားတာတွေ့လို့တင်ပေါ်သားပဲဖြစ်ရမယ်ဆိုပြီးတတ်မှတ်ထားကြတာတို့ကိုလာခေါ်တော့လေးယောက်အတန်းစီရှောက်လို့ရအောင်တွဲပြီးခေါ်လာတာကျင်းတွေကိုခြေသူလိုတန်ကျိုးနဲ့ခြေလာတာပေါ့ဟာရန်ကူလာကမဟုတ်မယုံကြည်ဟန်ဖြစ်ဝေးသည်မာတချိန်လုံးကကျင်းတယောက်ဖြစ်ခဲ့ဘူးလေဆိုတဲ့အကြောင်းမင်းတို့အဖို့ပြောမပြောဘူးလားအဘအကြောင်းမကြာခဏတော့အဘအကြောင်းမကြာခဏတော့ပြောပါလေဒါပေမဲ့ဒီကိစ္စအရေးမဲ့တောင်မဟုတ်ဘူးဗျမင်းတို့ဘုကအင်မတန်ယုံကြည်စိတ်ချရတဲ့ပုဂ္ဂိုလ်တယောက်ပဲကွာနှုတ်သိပ်လုံးတယ်မင်းဟာလည်းပဲငါယုံကြည်စိတ်ချရနိုင်လို့တဲ့လူတယောက်လို့ငါတတ်မှတ်ထားတယ်ကွာငါတင်တာမှားသလားချက်သူနာတာကအားရမြင်တာကိုစိတ်စိတ်ကြည့်ပြောလိုက်သည်စိတ်ချပါကျွန်တော်နှုတ်လုံးရပါစေမယ်ဒါပေမဲ့အဖပြောတာကြရတော့ကျွန်တော်အံ့အားတင်သွားတယ်ဘယ်လိုလုပ်ပြီးကျင်ပွားရောက်ခဲ့တယ်လဲပြောရမအောင်ချက်သူနာတာကပခုံးကိုတွန်းလိုက်သည်ဘယ်သူမှဆိုကျွန်ဘွားရောက်သွားနိုင်တာပဲကွာငါဒုက္ခရောက်တဲ့အဓိကပြေခံကတော့ဗာလိပီးယားမှာအန်စာဝိုင်းမဲကွာငါကိုယ်တိုင်ကြောင့်မဟုတ်ငါအကိုရဲ့မိုင်မဲမှုတန်ကိုအကြောင်းဝင်ခံရတာအကိုကဝိုင်းမှာရုံးရင်းဆန်ကပ်ဖြစ်ကြတယ်ရင်းနဲ့သူ့လက်ချက်နဲ့လူတစ်ယောက်ကတေးသွားတယ်တေးသူကသူ့တငယ်ချင်းတယောက်ပါပဲအဲ့ဒီကိစ္စကအဲ့ဒီကိစ္စကိုတစ်ဖက်ကတရားစွဲမှာဥပဒေရအစီရင်ခံရမှာကြောက်တော့အဖေကတေသူရဲ့ဇနီးနဲ့ညှိတယ်သူ့ကိုနှစ်နာချင်းဖြစ်ထိုက်ထက်တန်တန်ပေးမှာပေါ့ကွာသို့တော့လုံးလုံးစံမပေးနိုင်တော့အပေါင်အဖြစ်နဲ့ငါကိုခဏအပ်ထားတယ်တာကျုပ်တက်တန်းနဲ့ပေါ့ကွာဒါပေမဲ့အဖေကငါကိုပိုက်ဆံနဲ့ပြန်မယွင်းနိုင်ဘူးကွာကြာလာတော့ဟိုမင်းမကဒေါသထွက်ပြီးကျုံကုံတဲ့လက်ထဲရောင်းထည့်လိုက်တယ်ထည့်လိုက်တာပေါ့ကွာအာမတရားတာဗျအာဒံကူလာကဆိုသည်အဲ့ဒီမှာအဲ့ဒီတော့ဒီကနေ့ဘယ်လိုပြန်လွတ်လာတယ်လဲပြောစမ်းပါဦးအဲ့ဒီအကြောင်းလဲရောက်ပါလိမ့်မယ်ခဏနေပါအောင်စောစောကစကားအတိုင်းပဲဆက်ပြောရအောင်တို့ကျွန်းလူခုနနေရနာဖြစ်လာတော့လေတံသားတွေကလောင်ကျပြောင်းကြတယ်တယောက်ဆိုရင်သူ့ကောင်းကအုတ်တုတ်အစုတ်ကိုချက်ပြီးတို့ကိုအကျိုးတည်ပြုတဲ့ပုံစံမျိုးလုပ်ပြီးလာ ore ရှင်ဘင်းမင်းမြတ်ရဲ့ဧည့်သည်တော်များခင်ဗျဘေဘီလုံရှင်မျိုးတော်ကကျူးစွပါတယ်ခင်ဗျဘင်းမင်းမြတ်ကခင်ဗျားတို့အတွက်မြေယိုးပေါ်မှာသမင်းစားပွဲကြီးတည်ခင်းပြီးအတင့်အောင်ကျုံနေပါတယ်ရှင်အုံနဲ့စစ်တော်နေရင်ကျူးကျွေးမလို့တယ်ခင်ဗျတဲ့အဲ့ဒီလိုလန့် ore တော့ကျန်တဲ့လူတွေကတဟားဟားရဲတယ်ပြင်လေသမားကဒေါရထွက်ပြီးရေးရဲလဲလဲဆဲတာငါနဲ့ဒါနဲ့ငါသူ့ကိုမေ့ကြည့်တယ်ရှင်ပြန်ကကျွန်တော်တို့ကိုမြေယိုးပေါ်မှာစောင့်နေတယ်ဆိုတာဘာအထိပ္ပယ်လဲလို့မတို့ကိုမြေယိုးစောက်တဲ့နေရာမှာအုတ်တယ်ခိုင်းလိုက်မယ်လို့ပြောတာအုတ်ခဲတွေခါကျူးအောင်ထမ်းရတယ်ခါကျူးပြီးမတင်အရိုက်ခံရပြီးတည်လိုက်မယ်ငါကတော့ဒီကောင်းတွေရိုက်လို့မရဘူးငါကတတ်မှာတဲ့သူကဆိုတယ်အဲ့ဒီအခါမကြီးတို့ကပြောတယ်အလုတ်ကျိုးကျိုးစားစားလုတ်တဲ့ကျုံကိုတခင်ကတေးအောင်ရိုက်တတ်တယ်ဆိုတာငါလက်မခံဘူးအတိတ်ပဲလည်းမရှိဘူးတခင်တွေကအလုံးလုံးတဲ့ကျင့်ကောင်းတွေကိုသဘောကျတယ်
刚刚某某军委比看一下马威的都有啥个什么都敢那么看陪都敢六平的妈妈都是马来的都敢说的所以说个雷托尼的港内六大门的地港内六来的陪都马靠近六六门的五姐站这边没别的话叫我们六个我的阿姐六门你也列的路库干你们说的呢陪都马路路都都骗马毛夫对对方说的我不马雷托那边说话了在那天路在海大比没说的地港六六港内是吧在看看地的在那港路嘛海大的话没比较没说的地港口那边对地家家们六不说的地的我看到为什么有他们口我哈六个七对的六的姑姑大大爷爷家家奶奶六要么进来的我地的面的六啊路地要的高中没水平过雷瑞亚瑞捐瓦瑞高倍地面的啥的片我妈是给的高内一样嘛里面六张我压给他几遍后来爱了一哭不要公民来看面什么都敢搞的就搞了另外一个高内啊六没六分三年的高内呗不内的六面的我要人看面对地下下上去真的都阿龙悠悠少点你啊嘛六六不杨沙看样样嘞，就个，他们家一个路，他打他们家一个路，他打嘞，你还没有要你了，他们阿路都要嘞没，他们阿路，路对路起码嘞说的不够嘞，都对的你阿妈，看见我都比了手臂，提高个都哈哈些嘞，哎的你阿妈，俺是一对比，哎没票，哎然嘞，啤酒那么这么大，都去比你嘞。现在留的阿龙啊，一比二多的钱家嘛，一里面不是麻烦，少打我家的，过了手，我是老阿，我对不到人，可以的，一里留个，无那个，阿在对面钓，不是一里边，那边嘛离开嘛，给啥比的留有啥的留手没有，留手留钱没有，都不被打隔壁没样的，过了手，见到过有啥麻烦没？对比龙样样，见到肉不？有有嘛，六六不要嘛了，把六不六没了嘞。对吧？这地差的朋友们呢，偏没空抽的。他们家生产机不好，见到的奶奶利息低的，六不嘛，你见你家不？有有嘛，地昂来么六难，啊，现在看比较来么低难。他看刚刚那对，奶奶你良心，不要他妈怎么样，六六六九九不要来的。都把那钱呢留着，我叫地主那边表白，我表白，没啊，这卡嘛，个几个叫我们留这个，我给我卡，我背这个，表了，从上啊，都军事个严重，单多比二的嘛一样的，没买它，我也留了对的卡，今朝老没变马虎，这看谁单价上工，老不一般没啥的撇，地主不，我已经拿我表，二的什么，别的嘛我们多言了，然后呢？不开天也麻烦，你不接接嘛，等你讲留也麻烦。这一节别买那留的，那里呢都太大了。我嘞这边留的嘛，那边接个留的毛巾，因为留说的讲我对你会的，没别的话，留啊都也刚从没水撇的留，所谓的。我这个都你留撇不了难不了，啊苦对俺这些俺的干留苗啊，给点难没说呢。六个俺没水缸撇嘛，我加白不？那比如我拿的钱加到，俺加他的这钱缸不，都留里表表来的。你要弄着，你要弄在养鸡里，单拿的都宝贝。别比如没水不，都这边单水起的加养，我那边老嘛，没有拿要来加，六六你也都留不？啊，都微微个这个，喂，都上面你也呗，不要说也没留的。别说没留的家里了呗，但是比如没有鸡毛，这漏漏再多来，变身多来，啊哪要来着？叫来叫去，俺来俺我去，漏漏你呀的，都帮伢耍呗。这就个江都的是嘛，这就个江南那边，欧爷爷的那嘛，俺伢子话着，欧开瑞当女的呢，产品没有吧？对，别人说的是，对不你呀的。两个的慢慢记呗。
ှတ်ချက်ဘေဘီလုံရှေးမြို့တော်ဟောင်းဤကြော်ကြားလာတော်မြို့ရိုးတန်းကြီးများဗိမာန်တော်များဥယျံပြန်များတူမြောင်ကြီးများမှာကျွန်ုပ်တို့ဤလောအဖြစ်တိဆောက်ခဲ့ခြင်းဖြစ်သည်ကျွန်များမှာအဓိကအဖြစ်စစ်တုံးပန်းများဖြစ်ပြီးကြံပုတ်ကိုအများပြားမှာဘေဘီလုံနှင့်အနီးတခွင်မြို့ရွာများမှာရောင်းစားခံရသူများဖြစ်သည်၎င်းအထက်တွင်အချို့မှာရာဇဝတ်မှုအတွက်အပြစ်ပေးအပြစ်ဒဏ်ပေးသည့်အနေဖြင့်ကျွန်ဖြစ်လေးလံတင်ရောင်းချခံရသူများဖြစ်ကြသည်အချို့မှာမူကျွေးတင်၍ကျွန်ဖြစ်ကြသူများဖြစ်သည်ထိုခေတ်ကဘေဘီလုံဒေသတွင်ငွေချေးခါသည့်အခါသို့မဟုတ်ဥပဒေကြောင့်နှင့်ဆက်လင်းသည့်အချို့ကိစ္စများတာဝန်ယူရသည့်အခါ၌မိမိကိုယ်တိုင်တော်၎င်းသာသမီဇနီးမယားစသည်တို့ကိုတော်၎င်းအပေါင်းသဘောထားကြသည့်အလေအထရှိရာပြီးရန်တောင်းဝန်မကျေပွန်ပါကထိုအပေါင်းခံရသူမှာကျွန်ဖြစ်ရောင်းစားခံရလေရှိပေသည်အလုံးလို့ရမှာနှိကွေးနေတဲ့သူတွေကိုကြီးကျက်သူတွေကစဲကြဆိုကြတယ်အတန်းအစီအတန်းလိုက်ဆင့်တက်နေတဲ့အထဲမှာသူများနဲ့အတူတောင်းချောက်လိုက်နေနိုင်မှာဘိဘက်နင်းနေရိုင်နဲ့ဘိဘက်နင်းနေရွတ်ထွက်သွားရင်ကြာဖို့နဲ့လှန့်ရက်အားပြက်ပြီးဘယ်လိုမှမတက်နိုင်တော့တဲ့အချို့လူတွေလဲတောင်းကြီးတွေထိုင်နေခွေလဲကျသွားတာမြင်ရတယ်အဲ့ဒါမျိုးဆိုရင်ကြာဖို့နဲ့နာနာရိုက်ပြီးထားခိုင်းတယ်တအားလှန့်ရိုင်နေတဲ့ဂျားကထမလာနိုင်တော့တဲ့လူဆိုရင်တော့ဘေးကိုတွန့်ဖယ်ထားလိုက်တာပဲသူ့ဘာသူတလူးလူတလင်းလင်းနဲ့နောက်ဆုံးအသက်ထွက်တဲ့အထိနေပြီတော့နောက်ကြမှာအကုန်လုံးတရံငကုံမတင်ပါမတင်နဲ့စူပေါင်းပြီးမြုပ်ပြမှာပဲကြောက်စရာကောင်းလာတဲ့အဲ့ဒီမြင်ကွင်းကိုကြည့်ပြီးငါကြောက်ချမ်းသွားတယ်ကျွန်စင်းမှာခြောက်ရောင်းတဲ့အချိန်တခင်ကောင်းကောင်းစီအဝယ်မခံရရင်ငါလည်းဒီကံကြမ္မာမျိုးကျော်ရမှာပေါ့ကိုရော့ဆိုပြောတဲ့အတိုင်းပဲမျိုးတကားကြီးတွေကဖြစ်ဝင်လာပြီးတဲ့နောက်တို့ကိုကျွန်းထောင်ကိုပို့တယ်အဲ့ဒီအထဲမှာတညသိပ်ပြီးနောက်နေ့မနေ့ကျတော့ဈေးကိုခေါ်သွားတယ်နှချမ်းလိုဟာမျိုးတွေထဲမှာထည့်ထားတယ်အဲ့ဒီမှာဂျန်တဲ့လူတွေအယောင်ခံရမှဆိုလို့တယောက်နဲ့တယောက်တိုးဝှေ့ဥက္ကန့်နေကြတယ်ကျွန်းထင်းတွေကကြာဖို့နဲ့ရပြီးကိုကောင်ထွက်စမ်းဒီကောင်ထွက်စမ်းဆိုမှထွက်လာကြတယ်မေဂီတို့နဲ့ငါနဲ့ကတော့တို့အနားရောက်လာတဲ့စကားလှမ်းပြောလို့ရတဲ့လူမှန်သမျှပေါ့စကားလှမ်းပြီးကျွန်းကုန်တွေကဘရင်အဆောင်တက်ကစစ်သားတွေခေါ်လာတယ်ပြီးတော့တို့အုပ်စုထဲကပင်လယ်သမျှကိုရွေးပြီးခြေတန်ချင်းတွေခတ်တယ်သူကရုံးရင်းဆန်ခတ်လို့တော့ရဲကြနှကြတာသူ့ကိုခေါ်သွားတော့လဲအတော်ကြီးစိတ်မချမ်းမသာဖြစ်ပြီးကြံရိတ်ခဲ့ကြတယ်မေဂီတို့ကတော့တို့မကြခင်တယောက်တည်းပဲဖြစ်ကြတော့မယ်ဆိုပြီးစိတ်မကောင်းဘွယ်သူတွေအနည်းနာမှမရှိတဲ့အခါရန်ငါတို့အလုပ်ကြိုးစားဖို့အကြောင်းအလုပ်ဟာနောက်တစ်နှစ်ငါတို့အတွက်အကြီးအကျယ်အကျိုးပြုလိုက်မယ်ဆိုတဲ့အကြောင်းတွေတွတ်တွတ်ပြောနေတယ်တချို့လူတွေကအလုပ်ကိုမုန်းကြတယ်ကွာရန်သူလိုသဘောထားကြတယ်အမှန်ကမိတ်ဆွေလိုသဘောထားတာကောင်းတယ်အလုပ်ကိုချစ်တာကောင်းတယ်ပင်မနဲ့ဆိုပြီးမင်းကြီးနဲ့အစင်းမပြတ်နဲ့ကိုစောက်လိုက်တဲ့အင်ကြီးလှလာပါပါခန်းခန်းနန်းနာဆိုရင်တန်ကြီးတွေတန်ကြီးတွေလေးလေးလန်လန်ထမ်းရပွေရတာတွေအင်းတွေဆက်ဖို့ရေကိုဟုတ်ဦးရေကြီးကတရတာတွေဟာပြောပါလောက်စရာဒုက္ခတွေမဟုတ်တော့ဘူးအဲ့ဒီတော့မင်းသခင်တယောက်ရမယ်ဆိုရင်ဒီသခင်အတွက်အလုပ်ကိုအစွမ်းကုန်ကြိုးစားပြီးလုပ်ပါအဲ့ဒါငါကိုပြတိပေးမင်းအလုပ်လုပ်တာမချင်းမှန်ဘူးအတိမှမပြူဘူးဆိုရင်လည်းကိစ္စမရှိဘူးအဲ့ဒါအရေးမဆိုင်နဲ့အရေးကြီးတာကိုလုပ်တဲ့အလုပ်ကောင်းဖို့ပဲကြာကြာနာနာလုပ်လိုက်တဲ့အလုပ်တခုဟာလုပ်သူကိုတနည်းမဟုတ်တနည်းကောင်းကျိုးပြုတယ်သူ့ကိုပို့ပြီးအရေးချင်းပြေးသွားတဲ့လူတယောက်လည်းဖြစ်သွားစေတယ်အဲ့ဒီလိုတွေပြောနေတော့ကိုယ်လုံးကိုပန်ထွားထွားနဲ့လူကြီးတယောက်ရောက်လာတယ်။လေသမားမှန်ပြီးတာတဲ့ပုံစံမျိုး။သူကဒုက္ခထဲထားတဲ့ခြံနာရောက်လာပြီးခိုင်းနှွားကြည့်တယ်လို့စိတ်စိတ်ဆက်ဆက်ကြည့်တယ်။
မဖြစ်တော့ကလေယာမြေအခြေအနေစက်ပြိုးတိနှံအခြေအနေတွေမေးတယ်ဒီကျွန်ကစက်ပြိုးကြီးကိုစိတ်လဲဝင်စားတယ်ကျွမ်းလန်းကျွမ်းကျင်ပုံရတယ်ဆိုပြီးလေသမားကြီးသဘောကျသွားအောင်စီးအောင်တာပေါ့လေတကယ်လဲသဘောကျသွားတယ်သူ့ကိုဝယ်မလို့ယူလိုက်တယ်ဈေးတော့ကျင်ကုန်တဲ့စီမှာအကျိတ်နဲ့စစ်သေးတယ်ပြီးတော့မှသူ့ဝေယုံအောက်ကပိုက်ဆံအိတ်ကြီးပစ္စံအိဖောင်ပေါင်းကြီးထုတ်ပြီးငွေချင်းပေးတယ်။အဲ့ဒီနောက်မေဖြစ်တို့လဲတခင်အစ်စ်ဆက်ဆက်နောက်봐တော့တော့တာပဲ။အဲ့ဒီမနေ့နောက်ပိုင်းကျွန်းနေနေပဲရောင်းရတယ်။မွန်တဲလောက်ကျတော့ကိုရော့ဆိုကငါ့ကိုတူတူလေးလာပြောတယ်။ကျင်ကုန်တဲ့ကအယောင်းဝယ်မကောင်းလို့စိတ်တုန်နေတယ်။နောက်တနေ့အထိဆက်ရောင်းမှာမဟုတ်ဘူး။ညနေဆောင်တဲ့အထိရောင်းမထွက်ပဲကြံနေတဲ့ကျွန်းတွေကိုဘရင်အဝယ်တော်တွေလက်ထဲပဲရတဲ့ဈေးနဲ့ရောင်းထည့်လိုက်မယ်တဲ့။ငါလည်းအကြီးအကျယ်ထိတ်လန့်သွားတယ်။ကံအားလျော်စွာအဲ့ဒီအချိန်မှာပဲလူဘွားဘတယောက်ရောက်လာတယ်။စိတ်တော်ရကောင်းမဲ့အပုံမျိုး။သူကဒုနာလာပြီ။ဒီထဲမှာမောဖို့သမားတယောက်တလေမပါဘူးလားလို့မေးတယ်။ဒါနဲ့ငါကလည်းသူ့အနာကပ်ပြီးပြောတယ်။တခင်ကကိုယ်တိုင်မုန်းကောင်းကောင်းဖုတ်တက်နေတာပဲ။မတက်တက်ဖုံးမဲ့လူမျိုး။ဘာလို့ရှာမှလဲ။ကျွန်တော်လိုအလို့ကောင်းတဲ့လူတယောက်ခေါ်ပြီးတင်ပြပေးလိုက်ရင်တခင်စိတ်တန်းကြရမှာပေါ့တခင်မြင်တဲ့အတိုင်းကျွန်တော်ကျမ်းပါတယ်အသက်လည်းငယ်ငယ်အသက်လည်းငယ်သေးတယ်အလို့ကိုလည်းအင်မတန်သိဝင်စားတယ်ကျွန်တော်ကိုယ်တော်ဝယ်သွားပါတခင်စီပါဥစ္စာတိုးတက်အောင်ကျွန်တော်အစွမ်းကုန်ကြိုးစားပေးရမယ်ဆိုတော့ဒီလူကသဘောကျသွားပြီကုံတယ်နဲ့စကားပြောတယ်ဒုက္ခဝယ်လာတဲ့ကုံတယ်ကတခြားလုံးငါ့ကိုတေးသေးချာချာတောင်းယူဆိုင်ပြီးကြည့်တာမဟုတ်ဘူးအခုကျတော့ငါကျမ်းမာတာခွန်အားပလရှိတာတည်ကောင်းတာငါရည်ချင်းတွေမှုန်းနေလိုက်တာငါခင်ဗျာနပွဲမှာချရောင်းခံရတဲ့နွားချောင်းနွားလာတကောင်အတိုင်းပဲနောက်ဆုံးတော့အယောင်းဝယ်တဲ့သွားကြတယ်တခင်အစ်စ်နောက်ကလိုက်လာရတဲ့အချိန်ငါစိတ်ထဲမှာကိုကူကိုဘေးဘီလုံးမှာကံကောင်းဆုံးပုဂ္ဂိုလ်လို့တောင်းအောင်းမေ့မိတယ်သူအိမ်ရောက်သွားတော့လေငါအတော်သဘောကျသွားတယ်ငါတခင်နာနာနေကငါကိုကြောက်ဆုံးမှာဗာလီစိတ်အမှုန့်ကျိတ်ပုံကျိန်နီးတင်ပေးတယ်ပြီးတော့မောင်ဖိုကြီးမိမွေပုံမိသုံးပုံပြားရီကိတ်အတွက်မိသုံးပုံပြားရီကိတ်အတွက်နှမ်းကျိတ်တော့ဘယ်လိုမှုတ်အောင်ကျိတ်ရတယ်စသဖြင့်အကုန်လုံးတင်ပြပေးတယ်သူစပားတွေထားတဲ့တဲထဲမှာငါခုပစ်တလုံးနဲ့အိပ်ရတယ်။အိမ်ဖို့လုတ်တဲ့ကျွမ်မကြီးဆွက်စတီးကသူ့လုတ်တွေငါကူညီလို့သဘောကျတယ်။ငါ့ကိုကောင်းကောင်းကြည့်တယ်။ငါမျောလင့်ခဲ့တဲ့တခင်ကောင်းရဖို့သူ့အတွက်တန်ဖိုးရှိအောင်လုတ်လုတ်ပေးဖို့အဲ့ဒီကာမတဆက်ကျွမ်ဘဝလွတ်မြောက်အောင်ဆက်ကြိုးစားဖို့ဆိုတဲ့အခွင့်အလမ်းစာတွေကိုတကယ်လက်တွေ့ရခဲ့ပြီပေါ့။ငါကနာနာနေကိုကျုံနဲ့နဲ့ပေါမုံဖုတ်နီးတွေပါတင်ပေးဖို့ပြောတယ်ငါလူလူချင်းချင်းချိမှန်းတီတော့သူကလည်းဝမ်းမြောက်ဝမ်းသာတင်ပေးတယ်ပေါမုံကောင်းကောင်းဖုတ်တက်တော့ပြားရီကိတ်လုံနီးပါတင်ခိုင်းတယ်တပြေးပြေးနဲ့အလုံးစုံလှုပ်တက်လာတယ်ငါကိုလွှဲထားလို့ရတဲ့အခါတခင်ကသူ့လှုပ်တက်တာတော့တိတ်ဝမ်းသာတယ်ဒါပေမဲ့ဆိုတ်စကီးကတော့ခေါင်းခါတယ်တခင်အလုံးတိတ်အားနေတာမကောင်းဘူးပြက်ငါကတော့ဒီအချိန်မှာငါ့အတွက်ကိုကိုကိုပြန်ရွေးနေအောင်စူးစားဝင်မှုရှာဖို့အကောင်းဆုံးအချိန်ပဲလို့မြင်တယ်။ပုံမှန်မဟုတ်တဲ့အလုပ်ကမောတဲ့လောက်ဆိုရင်ပြီးသွားတယ်။အဲ့ဒီတော့နေ့လယ်ပိုင်းငါဘာသာတစ်ခုခုကြံစီပြီးတော့လုပ်မယ်။အဲ့ဒီကအမျက်စွန်းရမယ်ဆိုရင်နာနာနေကငါကိုလည်းဝေစုနေနေပြီးမှာပဲလို့ငါတွေးမိတယ်။အလုပ်လုပ်ရင်ဘာအလုပ်လုပ်ရင်ကောင်းမလဲငါစဉ်းစားတဲ့ခါကျတော့ပြားရင်ကိတ်ပယ်ထက်လုပ်မယ်။ပြီးတော့ကိုယ်တိုင်ရှောက်ရောင်းမယ်လို့အကြံရတယ်။အဲ့ဒီကိစ္စနာနာနေကိုတင်ပြတယ်တခင်ကျွန်တော်အဖို့အတွက်မောဖို့ပြီလို့နေ့လယ်ပိုင်းအားနေတဲ့အချိန်နောက်ထပ်အလုပ်တစ်ခုလုပ်ချင်တယ်အဲ့ဒီကအမြဲအစွန်းရရင်ကျွန်တော်ကိုလည်းတုံးဖို့ဆွဲဖို့နည်းနည်းပေးပါလားလို့ဆိုတော့အေးကောင်းတယ်ငါသဘောတူတယ်တဲ့အဲ့ဒါနဲ့ပြားရီကိတ်လုပ်ပြီးကိုယ်တိုင်လည်းရောင်းမဲ့အစီအစဉ်ပြောပြတယ်သူသဘောကျအဲ့ဒီလိုလုပ်မယ်ကွာတဲ့တခုနှစ်ပြားနှုံးရောင်းတဘက်ကအရင်ပေါ်ကွာက
ံဘူးပြရဖို့ထင်ဖို့ပေါ့ကျန်တဲ့တဝက်ကအမျက်ပေါ့အဲ့ဒါကိုမင်းနဲ့ငါတယောက်တဝက်ခွဲယူမယ်ဆိုတော့ငါအရန်ဝမ်းသာသွားတယ်သူကငါ့အတွက်အတော်ရဲ့ရဲ့ရော်ရော်ပေးထားတာကိုငုံရောင်းပြီးရင်ရောင်းရငွေရဲ့၄ပုံတစ်ပုံငါရမယ်အဲ့ဒီညငါငုံရောင်းဖို့လင်မင်းကြီးတစ်ခုလုပ်တယ်နာနာနေ့ကငါတက်တက်ရဲ့ရဲ့ဝင်နိုင်ဖို့သူ့ဝိယုံဟောင်းကြီးတထည့်ပေးတယ်ဆွဲစည်းကပေါက်ပြဲနေတာတွေဖာထေးပြီးချော်ဖို့ပေးတယ်နောက်တနေ့ကျတော့ပြားကြီးကိတ်လုတဲ့အခါဖိုးမှာပေါက်တယ်တွေပေးဖို့အပြင်ကိုယ်တိုင်ရောင်းဖို့အတွက်ပို့လုတယ်လုံးတွေကပြားကြီးနဲ့တင်းတင်းမွမ်းမွအညူရောင်လေးတွေလင်မင်းထဲမှာထည့်ထားတာမြင်ရတာနဲ့အညူရောင်လေးတွေလင်မင်းထဲမှာထည့်ထားတာမြင်ရတာနဲ့တဲ့စားကျင်စရာအဲ့ဒါလမ်းတဲ့ချောက်အော်ပြီးရောင်းတော့ဘယ်သူမှမဝဲကြဘူးကွာငါစိတ်နဲ့ကြာသွားတယ်ဒါပေမဲ့မတက်နိုင်ဘူးလုံးမိမှတော့ဆက်ရောင်းရတော့မှာပဲဆိုပြီးရောက်လေတဲ့အခါတဖြည်းဖြည်းနေလေပင်တော့ရောက်လာတော့ဟိုတယောက်ဒီတယောက်ဝေးလာကြတာအဲ့ဒီအချိန်ကျမှလူတွေကဖိတ်စာကြတာကိုငါစထွက်တဲ့အချိန်ကတိတ်စောနေတာပုံစားချိန်ကျတော့ဘယ်လောက်မှကြာကြာမရောင်းရပါဘူးလင်မန်းတစ်ခုလုံးပြောင်းသွားတာပဲနာနာနေကသဘောကျတယ်ငါကလည်းပြောထားတဲ့အတိုင်းဝေစုတွေပြေးတယ်ကိုယ်တိုင်ငွေလေးစကန်ရတော့ငါအယံဝတ်တာမခေတို့ပြောတဲ့စကားငါပြည့်တတိယတယ်တခင့်ဆိုတာအလုံးလုံးတဲ့ဂျုံကသဘောကျသမီးပဲဆိုတဲ့စကားသူပြောတာတိတ်မှန်တယ်လို့ငါတွေးမိတယ်အဲ့ဒီညငါဝမ်းတာလို့ငါကောင်းကောင်းတောင်မအိမ်နိုင်ဘူးဒီနောက်အတိုင်းပြတ်ဆိုင်ရသွားရင်တစ်နှစ်မှာဘယ်လောက်ရမယ်ဘယ်နှစ်နှစ်ကြာရင်ငါကိုယ်တိုင်ပြန်ရွေးနိုင်မယ်ဆိုတာတွေငါအထက်ထက်ပြန်တွက်ကြည့်နေမိတယ်။နေ့စဉ်ငုံလပန်းနဲ့ထွက်ရင်ကိုစီကမှန်မှန်ဝေစားတဲ့ဖောက်တယ်တွေနဲ့တိကျွမ်းလာတယ်။အဲ့ဒီအထဲမှာမင်းအဖိုးအာရက်ကူလာလဲတယောက်ပါဝင်မယ်။သူကကိုစိုးကုံတယ်ကွ။အိမ်ဘောစိတ်လဲပြီးအရှင်မရေစီရောင်းတယ်။သူကတမျိုးလုံးအနှံ့လှဲ့တာပဲ။ကိုစိုးတွေအပြည့်အမောက်တင်ထားတဲ့မြီးတစ်ကောင်ပါတယ်အဲ့ဒီမြီးကိုထိမ့်ဖို့လူမဲကျွန့်တယောက်ပါတယ်သူကငါးစီကမောဝယ်ရင်သူ့အတွက်နှစ်ခုသူ့ကျွန့်အတွက်နှစ်ခုဝယ်လေးရှိဝယ်ပြီးထွက်မတော်ဘူးမုံစားရင်ငါနဲ့စကားစာမီးပြောနေတတ်တယ်ဒီနေ့ကျတော့မင်းအဖိုးကငါ့ကိုတသက်မမိနိုင်တဲ့စကားတစ်ခုပြောတယ်မင်းလုပ်တဲ့မဟုတ်ငါကြိုက်တယ်ကွာဒါပေမဲ့ငါပိုကြိုက်တာကမင်းဒီအလုပ်ကိုတလေးတစားတန်ဖိုးထားပြီးလုံနေတာပဲကွာဒီစိတ်တဲ့ကြောင့်မင်းဟာတနေ့အကြီးအကျယ်အောင်မြင်နိုင်နေတဲ့မင်းကတော့နားလည်နိုင်မှာမဟုတ်ဘူးဟာတန်းအဲ့ဒီလိုအားပေးလိုက်တဲ့စကားတခွန်းဟာမြို့ကြီးပြကြီးတစ်ခုရဲ့အလယ်မှာကျွံအဖြစ်တကိုယ်ကြီးရုန်းကန်နေရတဲ့လူငယ်တယောက်အတွက်ဘယ်တော့အားတက်စရာဖြစ်မယ်ဆိုတာငါကြိုးစားပြီးအလုပ်လုပ်တယ်တစ်လထက်တစ်လငါအိတ်ထဲမှာပက်ဆံတွေများလာတယ်ကပတ်မှာချိန်ထားတဲ့ပက်ဆံတနေ့တစ်ခြားလေးလာတာကိုတွေ့နေရတာဟာတိတ်အရသာရှိတယ်။ငါကြီးတို့ပြောခဲ့တယ်လို့အလုတ်ကငါ့ကိုကူညီစောင့်ချောက်တဲ့ငါရဲ့အကောင်းဆုံးမိတ်ဆွေဖြစ်လာနေပြီပေါ့။ဒါပေမဲ့ငါပျော်နေတဲ့အချိန်မှာဆိုအစကြီးကတော့စိုးရင်ကြောက်ကြနေတယ်။နင်းတခင်ဟာနင်းတခင်ဟာလောင်းကသာဝိုင်းလိုကြည့်တော်တော်နေတယ်။ငါတိတ်စိတ်ပူတာပဲလို့သူကဆိုရက်တယ်။တနေ့ကျတော့ငါမိတ်ဆွေချင်းမကဲတော့ဘူးလမ်းမှာတွားတွေ့တယ်သူညင်တော့ငါအရန်ဝမ်းတာသွားတယ်သူကမြေသုံးကောင်မှာဟင်းသီးဟင်းရွက်တွေအပြည့်အမောက်တင်ပြီးဈေးကိုသွားနေတယ်ငါတော့အခြေအနေတိတ်ကောင်းနေတယ်ကွာတဲ့သူကပြောတယ်ငါတခင်ကငါအလုတ်ကောင်းလို့တိတ်တဘောကြတယ်အခုငါကအလုတ်ကြက်ခတ်ထားတယ်မင်းမြင်တဲ့အတိုင်းဈေးရောင်းတဲ့ကိစ္စလဲငါကိုပဲရုံရုံကြီးကြီးလွှဲထားတယ်ငါမိသားစုလဲလှမ်းခေါ်ထားပြီအလုတ်ကငါကိုဒီဒုက္ခကြီးတွေကကယ်ထုတ်နေပြီတနေ့ကျရင်ကိုကိုကိုပြန်ရွေးပြီလွတ်လပ်သူဘဝနဲ့ကိုပိုင်ဆက်ခင်းပြိုးခင်းနဲ့နေနိုင်တော့မယ်ကွာတဲ့အာတက်တေရောသူကပြောတယ်မေဂိတုကသူ့ရည်မှန်းချက်နဲ့အာတက်နေတယ်လို့ငါလဲငါအလုံးနဲ့ငါဟုတ်နေတာပေါ့ဒါပေမဲ့ငါတခင်နန္ဒာနေကအခြေအနေမကောင်းဘူးကွာတဖြည်းဖြည်းသူကငါငုံရောင်းပြီးပြန်လာတာကိုပဲမြုံမြော်ငါရောက်လာရင်ပက်ဆန်တွေရေအတွက်ဝေစုခွဲပြီးလက်တာပဲငါ့ကိုလေမင်းဈေးခွက်ချဲ့ပါဦးက
ခုထက်ပိုများများရောက်အောင်လှုပ်ဆမ်းမအောင်နဲ့အမြဲတိုက်တွန်းတယ်။ငါမုံရောင်းထွက်တဲ့အခါမြူရူးကြီးစောက်တဲ့နေရာလူစီလဲမကြခဏရောက်လို့ရှိတယ်။အဲ့ဒီနေရာမှာအလုံးလုံးနေတဲ့လူတွေမြင်ရတော့စိတ်နဲ့ချမ်းသာစရာပေါ့ကွာ။ဒါပေမဲ့အလုံးကျက်တွေကမုံများများဝယ်လို့ရှိတော့သူတို့စီတော်တော်ရောင်းရတယ်။ဒီနေ့မှာစဘာတို့ကိုတောင်းတဲ့မှာအုတ်ခဲထဲဖို့တန်းစီတဲ့နေရာမှာတွားတွေ့တယ်။လူကပိန်ကျုံပြီးခါးကလည်းကိုင်းနေပြီ။ကြိုးကုန်းမှလည်းကြာဖို့နဲ့အရိုက်ခံထားရတဲ့အချိုးရတွေထက်နေတာပဲ။ငါတနာသွားတယ်။ဒါနဲ့မိုးတစ်ခုစားဖို့ပြေးတယ်။အစာငတ်နေတဲ့တတိဆန်တောင်လိုပဲ။မိုးကိုအငမ်းမရမြူချတယ်။သူ့ကြည့်ပြီးငါလန့်သွားတာနဲ့မိုးမတစ်ခုလုံးလူမစားခင်အမြန်လက်ပြေးထွက်ခဲ့ရတယ်။အဲ့ဒီလိုနေရင်ဒီနေ့မှာအားရကူလာငါကုန်မေးတယ်မင်းဘာကြောင့်ဒီလောက်တောင်အလုပ်ကြိုးစားနေရတာလဲတဲ့မင်းမေးတဲ့မေးခွန်းလေးမှတ်မိတယ်မလားအဲ့ဒီအချိန်တထက်သေးမင်းအဖိုးမေးတာငါလဲမေဖြူတို့ကငါ့ကိုအလုပ်အကြောင်းဘယ်လိုတွေပြောပြခဲ့လဲဆိုတာရယ်လုံးလုံးစင်မှလဲသူပြောတဲ့အချိန်အလုပ်ဟာငါ့အတွက်အကောင်းဆုံးမိတ်ဆွေဖြစ်နေတယ်ဆိုတာလေငါပြောပြလိုက်တယ်ငါပိတ်ဆံအိတ်သေးကဒင်းငါပြားတွေလဲဂုံယူသွားနေပဲသူ့ကိုထုတ်ပြလိုက်တယ်ဒီနေ့ကျရင်ငါ့ကောင်ကပြန်ရွေးနေအောင်စူဆောင်းနေတဲ့အကြောင်းပေါ့လွတ်လပ်သွားပြီဆိုရင်မင်းဘာဆက်လုပ်မလဲတဲ့သူကမေးတယ်ကုံတယ်လုံးမယ်စိတ်ခုထားတာပဲငါကဖြေတယ်အဲ့ဒီအချိန်မှာသူကငါ့ကိုလျှို့ဝှက်ချက်တစ်ခုပြောပြတယ်အဲ့ဒီအချိန်ထိငါလုံးဝမရေမိခဲ့တဲ့ကိစ္စတစ်ခုငါလည်းပဲကျွန်တယောက်ဆိုတာမင်းမသိဘူးမဟုတ်လားငါကငါ့တခေနဲ့အလုံးဆက်သူလုပ်နေတာတဲ့အဘဒီစကားဒီရင်ရဲ့ဗျကျွန်တော်မကြားနိုင်ဘူးရုတ်တရက်ဟာတန်ဂူလာကလေးတန်မမနဲ့ပြောလိုက်သည်တက်တက်မဲ့ကျွန်တော်အဘိုးကိုတိတ်ခါချတာပဲအဘိုးဟာကျွန်မဟုတ်ဘူးဗျသူ့မျက်လုံးတွေဒေါသရောင်တောက်လာတယ်ချက်သူနာတာကတီတီငိမ့်ငိမ့်ပဲငါသူ့ကိုတကယ်လေးစားပါတယ်သူလဲတစ်ချိန်ကကံကြမ္မာမကောင်းလို့အဲ့ဒီလိုဖြစ်ခဲ့ရတာဒါပေမဲ့အဲ့ဒီဘောကနေဒမတ်စကတ်ရဲ့ယုံမိမျိုးဖတ်တူဘောကရောက်လာအောင်သူ့ကိုသူညစ်တင်တိုင်ခဲ့တယ်အဲ့ဒီအတွက်ငါလေးစားတယ်မင်းလဲမင်းအဘိုးရဲ့မြေပဲဒီလိုဆိုရင်တတိမျိုးမရှိဘူးလားယောက်ျားကောင်းဆိုတာလက်တွေ့ဘောကိုရင်ဆိုင်ရဲရတယ်အဖြစ်မှန်ကိုလက်ခံနိုင်စမ်းရှိရတယ်ကိုကိုကိုလိန်ညာဖုံးကွယ်ပြီးမင်းနေမလားဟာရန်ဂူလာကမြင်းပေါ်မှာခက်မမတ်ထိုင်လိုက်သည်ချုပ်တီထားရသည့်လေးတံဖြင့်သူပြန်ပြောသည်ကျွန်တော်အဘိုးကိုတစ်မျိုးလုံးတစ်ရွာလုံးချစ်ကြတယ်သူဆောင်ရွက်ခဲ့တဲ့ပရဟိတလုပ်ငန်းနေဆိုတာရေတွက်လို့တော့မကုန်နိုင်ဘူးဒမတ်စကတ်မှာအငတ်ဘေးကြီးစိုက်တော့သူ့ပစံတွေနဲ့အီဂျစ်သွားပြီးဂျုံတွေဝယ်တယ်သူ့ကလေးဦးတန်းကြီးနဲ့ပဲဒါတွေတည်ပြီးတစ်မျိုးလုံးရှောက်ဝေးတာအခုတော့အဘကကျွန်တော်အဘိုးဟာဘေးဘီးလုံးမှာကျင်ဖြစ်ခဲ့တဲ့လူတယောက်လူရမဝင်နဲ့လူရမ်းမစိတဲ့လူတယောက်လို့ပြောတယ်။မှန်တယ်ဘေဘီလုံးမှာကျွန်တယောက်အဖြစ်ဆက်နေခဲ့မယ်ဆိုရင်တော့ဆက်နေခဲ့မယ်ဆိုရင်တော့မင်းပြောသလိုလူရမဝင်လူရမ်းမစိတဲ့လူတယောက်ဖြစ်နေခဲ့မှာပဲ။ဒါပေမဲ့သူ့ဇွဲလုံးလားနဲ့သူ့ကြိုးစားအထုတ်ပြီးဒမတ်စကတ်ရဲ့ထိတ်ဆုံးပုဂ္ဂိုလ်ကြီးတယောက်ဖြစ်လာတယ်။အဲ့ဒီလိုစွမ်းရည်တူရှိတဲ့ပုဂ္ဂိုလ်မျိုးလဲနောက်ပိုင်းသူ့ဘဝမှာကံမကောင်းအကြောင်းမလားဆိုတာမျိုးမကြုံရအောင်နတ်ဖျားတွေကစောင့်ရှောက်တာသူ့ကိုချိမြောက်ဂုံတင်ကြတာဟာတဲ့စကားကိုတုံ့ပြန်ဖြေကြပြီးတဲ့နောက်ချက်သူနာနာကသူ့နဲ့အာရက်ဂူလာတို့အကြောင်းကိုဆက်၍ပြောသည်သူလဲကျင်တယောက်ပဲဆိုတာဖွင့်ဟပြီးတဲ့နောက်အာရက်ကသူ့မှာကျင်ဘွားကလွတ်မြောက်ခြင်းစိတ်ဘယ်လောက်ထက်တန်ပြင်ပြခဲ့တယ်ဆိုတာငါကိုပြောပြအဲ့ဒီအတွက်သူငွေတွေရှာတယ်စုဆောင်ခဲ့တယ်အခုဆိုရင်ကိုကိုကိုပြန်ရွေးနိုင်လောက်တဲ့အတိုင်းဒါအထိသူ့မှာစုမိနေပြီဒါပေမဲ့တကယ်ဆုံးဖြတ်ရမယ့်အချိန်မှာရှည်လုံချတုံဖြစ်နေတယ်လုံးလုံးစင်မှာအယောင်းအဝယ်တွေကအရင်လောက်မကောင်းတော့တခင့်အရေးအောက်ကထွက်လာပြည့်တဲ့နောက်မှာဒုက္ခရောက်မှသူကြောက်နေတယ်ငါကလည်းအဲ့ဒါအတိတ်ပဲမရှိတဲ့အကြောင်းသူ့ကိုဖိပြောတယ်ခင်ဗျားတခင်ကို
ဆက်ပြီးမိခိုးမနေနဲ့တော့လွတ်လပ်တဲ့လူတယောက်ရဲ့စိတ်ဓာတ်မျိုးအပြည့်အဝမွေးစမ်းပါလူသစ်စိတ်သစ်နဲ့ကြိုးစားပြီးအောင်မြင်အောင်လုပ်ပေါ်ဗျာခင်ဗျားဘာလုပ်ချင်တယ်လဲအရင်ဆုံးစဉ်းစားအဲ့ဒီညီမချက်တော့ဝရိယလိုက်နိုင်ခင်ဗျားလို့ရမှာပဲလို့ငါအဲ့ဒီလိုပြောတော့သူနည်းနည်းချက်သွားတယ်သူတက်တိနည်းနေတယ်ဆိုတာလဲသူ့ဘာသာသူကောင်းကောင်းမြင်သွားတယ်ငါဒီလိုပြောရဲ့အတွက်သူကျေးဇူးတင်တဲ့အကြောင်းပြောပြီးထွက်သွားတယ်မှတ်ချက်ရှေးဟောင်းပေးပြီးလုံ၌ကျွံများနဲ့ပတ်သက်သည့်ဓလေ့ထုံးစံများဥပဒေစည်းကမ်းများအသေးစိတ်တိတိကျကျရှိပြီး၎င်းအတိုင်းလဲတင်းတင်းကျပ်ကျပ်လိုက်နာကြရ၏သို့တော်၎င်းဓလေ့စည်းကမ်းများမှာဒီနေ့လူများအဖို့မျက်စိလည်စရာဖြစ်သည်ဥပမာကျွံတဦးနှင့်ကိုပိုင်ဒနာဥစ္စာများပိုင်ဆိုင်နေကြသည်သူ၌သူကိုပိုင်ကျွံရှိနိုင်၏ထိုကျွံကိုသူ့တခင်ကပိုင်ဆိုင်ခွင့်မရှိခြင်းကျွံများသည်ကျွံမဟုတ်သူများနှင့်လည်းအင်တောင်ပြုတ်နိုင်ကြ၏လွတ်လပ်သောကျွံမဟုတ်သောမိမသည်မိသူနှင့်အင်တောင်ပြုတ်သည်ဖြစ်စေ၎င်းမှငွေဖွာလာသူတို့သည်လွတ်လပ်သူများဖြစ်ကြသည်ဘေးကလေး၌ကုန်တဲ့ဈေးတဲ့အများပြပင်ကျွံများဖြစ်ကြသည်အတော်များများမှာတခင်များနှင့်လုပ်ငန်းဆက်သူလုပ်ကိုင်နေကြသူများဖြစ်ပြီးသူ့အတိုင်းတာနှင့်သူချမ်းသာသူများဖြစ်ကြ၏တနေ့ငါမျိုးတကားဘက်ရောက်တော့အဲ့ဒီမှာလူတွေအများကြီးစုဝေးနေတာတွားတွေ့ရတယ်နီးရလူတယောက်မေ့ကြည့်တော့ခမရမကြောက်ဘူးလားကျွံတယောက်ကဘယင်းအဆောင်သူဒီတယောက်ကိုတက်ပြီးထွက်ပြေးတာပြန်ဖမ်းမိထားလို့အမှုသစ်ဆေးပြီးတေတံအမိန့်ချထားတယ်မတင်မချင်းကျင်းနဲ့ရိုက်ပြီးစီးရင်မှာရှင်ပြန်ကိုယ်တိုင်လာကြည့်မယ်တဲ့သူကပြောတယ်အကျဉ်းသားကိုကားစဉ်တင်တဲ့နေရာမှာလူတွေကြိတ်ကြိတ်တိုးနေတယ်မုံပန်းမှောက်မှဆိုလို့ငါအဲ့ဒီနေရာနာမသွားပဲအနည်းမှကြည့်တဲ့စောက်လက်စမြေရိုးပေါ်တက်ကြည့်တယ်အဲ့ဒီအထဲမှာနေပြူခတ်နဲ့ဇာပြင်းကြီးကိုကံကောင်းဘုံကောင်းဖူးမြော်ပြင်ရခဲ့တယ်။ဘီရင်ကြီးကခြွေပင်းချမြင်ထားကြည့်စီပြီးကြွချီလာတယ်။အဆောင်ရောင်အခမ်းအနားဆိုတာကပြောမနေနဲ့ခြွေရောင်ငွေရောင်ဂရီးပါရောင်တွေဖိတ်ဖိတ်တောက်နေတာပဲ။အဲ့ဒီလောက်ကြီးကျယ်ခမ်းနားတာမျိုးငါတစ်ခါမှမမြင်ဘူး။ကြေးတကယ်ရိုက်တော့ငါနေရာကမမြင်ရတော့ဘူး။ဒါပေမဲ့အကျဉ်းသားရဲ့အော်တန်တွေတော့ကြားနေရတယ်ပထမတော့ငါစိတ်ထဲမှာဘယ်မင်းမြတ်လို့ဘုံကျက်တည်ရင်နဲ့ပြည့်စုံပြီးစိတ်တက်လဲမြင်မားတဲ့ပုံကိုကြည့်တရားဒီလိုရက်ဆက်ကြမ်းကြုတ်တဲ့အလုပ်တစ်ခုကိုကြည့်နိုင်မြင်နိုင်ပါမလားအောင်မြင်မိတယ်ဒါပေမဲ့သူကဒီချုခင်းကိုကြည့်ပြီးသူ့နောက်လိုက်နောက်ပါတွေနဲ့ရင်းရင်းမုံမုံနောက်ပြောင်ပြောဆိုနေတာလက်မြင်ရတော့ဩသူ့ဘူတိုင်းကရက်ဆက်ကြမ်းကြုတ်သူပါလားဆိုတာငါသဘောပေါက်လိုက်တယ်ဒါကြောင့်လဲဒီမျိုးယိုးကြီးတိဆောက်တဲ့ကိစ္စမှာကြေးကျွံတွေကိုမညာမတာညှင်းဆဲခိုင်းစီနေတာကိုလို့လဲတစ်ဆက်တည်းတွေးလိုက်မိတယ်အကျဉ်းသားတည်တော့သူ့လောင်းကိုတိုင်တိုင်မှာကျိုးတချောင်းနဲ့ဇောက်ထိုးတွေ့ထားခဲ့တယ်အလုံးအတွက်နမူနာပြထားတဲ့သဘောပဲလူပိတ်တ်အတော်ကျဲသွားတော့မှငါအနာကပ်ကြည့်တယ်အကျဉ်းသားရဲ့ရင်ဘတ်မှာမွေးနှကောင်းလိန်နေတဲ့ပုံတပုံဆေးမင်ကြောင်ထိုးထားတာမြင်တော့မှဟာပင်လယ်တမယပါလားလို့ငါသိလိုက်ရတယ်နောက်တစ်ချိန်အာရန်ဂူလာနဲ့တွေ့တော့သူကလုံးဝပြောင်းလဲနေပြီအရန်တက်တက်ကြောကြနဲ့ငါ့ကိုနှုတ်ဆက်တယ်ဟေးမင်းအပေါင်းသင်းကျင်မဟုတ်တော့ဘူးကွာလွတ်လပ်သူတယောက်ဖြစ်သွားပြီမင်းပြောတဲ့စကားတွေတကောအဋ္ဌိပတ်ပါတယ်ကွာအခုဆိုရင်အယောင်ပြန်တက်နေပြီအမြဲလဲတိုးလာနေပြီပေါ့ကွာငါမိမကအရန်ပျော်နေတယ်သူလဲလွတ်လပ်သူတယောက်ပါပဲငါတခင်ရဲ့သူမကွာသူကတော့တမျိုးတည်းကတောကျင်တဲ့ဆန္ဒရှိတယ်ငါတချိန်ကကျွံဖြစ်ခဲ့ဘူးလေဆိုတာဘယ်သူမှမသိနိုင်မဲ့တစိမ်းရဲ့ရွာပေါ့ကွာကလေးတွေမျက်နှာမငယ်ရအောင်လို့ပါပဲအခုတော့ငါရဲ့အကောင်ဆုံးမိတ်ဆွေဟာအလုတ်ပဲကွာအလုတ်ကပဲငါ့ကိုကျန်ဘွားကနေလွတ်အောင်ကဲတင်ခဲ့ပြီအခုဆက်ပြီးငါရဲ့လောက်ရီကန်ရင်တက်အောင်ကိုကိုကိုယုံကြည်စိတ်ထက်တန်အောင်အားပေးကူညီနေသေးပဲတဲ့
သူ့အခြေအနေကြာရတော့ငါလည်းအရန်ဝမ်းသာသွားတယ်အမှန်တော့သူကပဲငါကိုအမြဲအားပေးကူညီနေတာကြိုးစားဖို့အမြဲတိုက်တွန်းနေတာယုံကြည်စိတ်နဲနေတဲ့အချိန်ငါပြောလိုက်တဲ့အားပေးစကားဟာဝေဖန်စကားတစ်ခုကသူ့ကိုလမ်းမှန်လျှောက်ဖြစ်အောင်တစ်စိတ်တစ်ပိုင်းအထောက်ကူပြုပေးလိုက်နိုင်နေဆိုတာကြားရတော့ငါသူ့ကိုကျေးဇူးတော့ပြန်လဲရတယ်လို့ပါပဲအဲ့ဒီလိုနဲ့တညနေမှာတော့ဆောက်စီကအတော်ကြီးစိတ်မချမ်းသာဖြစ်နေတဲ့အမူအရာနဲ့ရောက်လာတယ်။မင်းတခင်တော့ဒုက္ခရောက်တော့မှာပဲ။အခုပြဿနာပေါ်နေပြီ။အရင်လားတွေကလေးကလောင်းကစားဝိုင်းမှာသူ့ပက်ဆံအများကြီးရှုံရှုံနေတာ။လေသမားကိုလည်းစပားဖို့မပေးနိုင်ဘူး။ငွေလိုချေသမားကိုလည်းတပြားမှပြန်မဆက်နိုင်ဘူး။အခုဒီလူတွေအလုံးစိတ်တုန်နေကြပြီ။ဘယ်သူကမှမဆိုင်နိုင်ကြတော့ဘူးလို့သူကဆိုတယ်သူ့မပြင်းတဲ့သူခင်ရမယ့်ကိစ္စကျွန်တော်သွားပူနေလို့ဘာအဓိပ္ပာယ်ရှိမလဲကျွန်တော်တို့ကလည်းအုတ်ထင်းသူမှမဟုတ်တာလို့ငါကမစင်မစပြန်ပြောတယ်ဟဲ့အယူနင်ဒီလောက်တောင်နားမလည်ဘူးလားတဲ့ဆိုတော့စကီကငါ့ကိုခင်းနာဒေါသနဲ့ပြောတယ်တခင်ကငွေချေးတော့နင့်ကိုပေါင်ထားပြီးချေးတာပိုင်ဆိုင်ခွင့်လက်မှတ်ကိုငွေလိုချေးသမားလက်ထဲအပ်ထားရတယ်ကျွေးမဆက်နိုင်ငွေချင်းကနင့်ကိုတင်းပြီးရောင်းစာခွင့်ရှိတယ်ငါတို့ဘာလုပ်ရမှန်းတော့မသိတော့ဘူးတခင်ဟာလူကောင်းမှာဘာကြောင့်လဲဘာကြောင့်များဒီလူတွေဖြစ်ရတယ်လဲငါမသိဘူးတဲ့ဆွတ်စကီပြောတာအလုံးအမှန်ကြီးပဲငါမုန်းဖုတ်နေတုန်းမှာပဲငွေချေးသမားရောက်လာတယ်သူနဲ့အတူစာစီဆိုတဲ့လူတစ်ယောက်ပါလာတယ်ဒီလူကငါ့ကိုအကဲခတ်ကြည့်ပြီးဒီကောင်တော့ဆိုရင်ဖြစ်တယ်တဲ့ငွေချေးသမားကငါတခင်အပြင်ကပြန်ရောက်လာတဲ့အထီတောင်မဆောင်ဆွတ်စကီကသာငါကိုတင်းသွားတဲ့အကြောင်းပြောလိုက်ဖို့မှာခဲ့တယ်ငါလည်းမုန်းတောင်ပြအောင်မဖုံးရအောင်ကိုဘောကအဝင်းနေတယ်လက်ခဲ့ရတယ်ခါမှာတော့ငါစုထားတဲ့ပက်ဆံအိတ်ကလေးတွဲလျက်ပေါ့ငါမျောလင်းချက်ကလေးဟာလင်းစင်နာမောင်းမိတဲ့တစ်ပင်လိုအမြင့်ပါမကြမ်းနောက်ပြီးလွှင့်ပြင့်ခံလိုက်ရတယ်။လောင်ကစားဝိုင်းနဲ့ဗာလီဗီယာကြောင့်ငါဘဝဒုတိယအကြိမ်ပျက်စီးရပြန်နာဝဲ။စာစီဆိုတဲ့လူကတုံးတိတိမှာကြောကြောနဲ့အပြောအဆိုအမူအရာကကြမ်းတမ်းတယ်။မြူတဲ့ဖြက်ပြီးခေါ်လာတော့လမ်းမှာငါကသူ့ကိုငါနာနာနေအတွက်ဘယ်လောက်အလုပ်လုပ်ပေးတဲ့အကြောင်းသူ့စီမှာလဲအလားတူအလုပ်လုပ်ပေးနိုင်တဲ့အကြောင်းပြောပြတယ်ဒါပေမဲ့သူ့စီကပြန်ထွက်လာတဲ့စကားကြောင့်ငါစိတ်တက်ကြသွားတယ်အဲ့ဒီလိုအလုပ်မျိုးတွေငါစိတ်မစားဘူးကွာငါတခင်ကလည်းမကြိုက်ဘူးရှင်ပြန်ကသူ့ကိုတူမြောင်ကြီးဖောက်တဲ့နေရာမှာတစ်စိတ်တစ်ပိုင်းပါဝင်ဖို့တောင်းဝန်ပေးထားတယ်ငါ့ကိုလှုပ်ပြီးခိုင်းတဲ့တခင်ကလည်းစားစီနောက်ထပ်ကျွန်းနေဝဲကွာကြိုးစားလို့အလုံးမြန်မြန်ပြတ်ပါစေဖြင့်လွယ်မလားကွာဒီလောက်ကြီးတဲ့အလုပ်မြန်မြန်ပြည့်ချင်လို့ရမလားသူကအဲ့ဒီလိုဆိုတယ်ဒီတူမြောင်ကြီးကတဲကန်တန်ရခေါင်ခေါင်မှာဒိုတူးရတာတစ်ပင်တစ်ပင်မရှိဘူးနေဆိုဦးချစ်တောက်နေတာပဲစီပိုင်းထဲကကြီးတောင်ပူလုံးလို့မတောက်နိုင်ဘူးမင်းမျက်စီနဲ့မြင်အောင်ကြည့်ကျွန်းအလုပ်သမားတွေတန်းစီပြီးတူးလက်စမြောင်ကြီးတဲ့ဆင်းမြေကြီးတွေတောင်းတဲ့အပြည့်ထက်မြောင်းနှုတ်ခမ်းစင်လန်တလန်အတိုင်းထန်တက်ပြီးတော့ပြန်စင်ပြီးရင်ပြန်တက်မနဲ့နေထွက်ကနေနေဝင်အထိအစာကျွေးတော့ဝက်စာကျွေးတဲ့ခွက်မျိုးနဲ့ထည့်ကျွေးတာဝက်တွေလိုပဲအားလုံးစုပြုံတိုးဝေပြီးစားရတာတို့အတွက်တဲမရှိဘူးခင်းအိမ်ဖို့ခေါ်ရိုးတောင်မရှိဘူးအဲ့ဒါတူးမြောင်းအလုပ်စခန်းကိုရောက်သွားတဲ့အချိန်မှာငါတွေးရတဲ့အနေထားအဲ့ဒီရောက်ပြီးတဲ့နောက်ငါပက်ဆံအိတ်ကိုမှတ်မှတ်သားသားနေရာမှာတူညောင်းတူပြီးမြုပ်ထားတယ်။စိတ်ထဲမှာတော့ငါပက်ဆံလေးငါပြန်မှတူးနိုင်ပါအောင်မလားလို့လဲတွေးမိတယ်။အစပိုင်းမှာတော့တူညောင်းအလုပ်ကိုလည်းငါစိတ်ရှိရှိဇွဲရှိရှိနဲ့လုပ်ပါသေးတယ်။ဒါပေမဲ့လာချီပြီးကြာလာတော့စိတ်တက်ကြင်လာတယ်။လူကလည်းအားနေလာပြီ။ပူလွန်းလို့ဖြစ်တဲ့ဂန္ဓာရအဖျားကငါကိုယ်လေးဝင်လာတယ်ကရုံးပြက်ပြီးဘာမှမစားခြင်းမတော့ခြင်းဖြစ်လာတယ်။ညဆိုရင်ဘယ်ညာလူးလိမ့်နဲ့တ
တညာလုံးမအိတ်နိုင်မအိတ်နိုင်လေကို့ဘဝဖြစ်ဆိုးပုံတွေတွေးပြီးစိတ်ညစ်လေပဲစိတ်ညစ်ညစ်နဲ့လျှောက်တွင်းရင်စကားတို့ပြောတဲ့စကားတွေလည်းပြန်ကြားမိတယ်အလုတ်ခွင်ထဲမှာဦးကျော်အောင်နလန်းမထူးနိုင်အောင်စင်ရဒုက္ခခံမဲ့အစားတက်နိုင်တယ်များခိုကပ်နေမယ်ဆိုတဲ့အယူဆပေါ့ဒါပေမဲ့စကားတို့နဲ့နောက်ဆုံးတွေ့ဆုံပေးရပုံကိုပြန်မြင်အောင်တော့သူ့လန်းစင်လဲတကယ်တမ်းမနှိမ့်လှဘူးဆိုတာစဉ်းစားမိတယ်ဒီလိုပဲပင်လယ်ဓမြရဲ့သူတေကိုယ်တေပြန်ခံချမယ်ဆိုတဲ့စိတ်ဓာတ်နဲ့လဲဒီအကျက်တဲမျိုးကအောင်အောင်မြင်မြင်ထွက်နိုင်မှာမဟုတ်ဘူးဆိုတာသူ့ရဲ့သွေးတန်ရင်းရဲ့ခန္ဓာကိုယ်ကိုမျက်စိတဲပြန်မြင်အောင်ပြီးတတိယတယ်ဖြစ်နိုင်ခြင်းအခြေဆုံးဟာမေဂေတိုရဲ့လန်းစင်ပဲနောက်ဆုံးအချိန်သူနဲ့တွေ့ခဲ့ပုံကိုငါမြင်နေတယ်အလုံးလုံးလုံးလို့သူ့လက်တွေမှာအတမာတက်နေတယ်ဒါပေမဲ့သူ့ရင်ထဲပေါ့ပေါ့ပေါ့ပါရှင်လန်းနေတယ်သူ့မျက်နှာမှာစိတ်ချမ်းသာမှုလက္ခဏာတွေမြင်နေရတယ်သူ့ယူဆတာအမှန်ဆုံးအကောင်းဆုံးလို့ငါသဘောပေါက်တယ်ဒါပေမဲ့ဘဝင်မကြစရာအကြောင်းအရာတွေတော့ရှိနေတယ်ငါလည်းမကြည့်လို့တော့အလုံးစိတ်ထက်တန်တာပဲတကယ်လုံးတဲ့နေရာမှာသူ့တောင်ငါ့ကိုမိမှာမဟုတ်ဘူးဒါပေမဲ့အဲ့ဒီလောက်လုတ်တဲ့ကြာကငါဘာကြောင့်မအောင်မြင်ရတယ်လဲချမ်းသာဒုက္ခနဲ့ဘာကြောင့်ဒီလောက်ဝေးနေရတာလဲမေဂိတို့ရဲ့စိတ်မေဂိတို့စိတ်ချမ်းသာနေတာဟာအလုတ်ကြောင့်တက်တက်မဟုတ်ရဲ့လားနတ်ဘုရားတွေကိုယ်တိုင်ကသူ့အတွက်အောင်မြင်မှုတွေပျော်ရွှင်မှုအနေထားတွေတမင်တကာဖန်တီးပေးနေလို့လားငါကတော့အောင်မြင်မှုမရချမ်းသာဒုက္ခလည်းမရပဲတက်တက်လုံးအလုတ်တွေတာတင်းကြုံလုံရင်ဘဝကုန်ရတော့မှလားဒီလိုတွေရှောက်တွင်မိတယ်ဒီပြဿနာတွေဘယ်သူမရမှန်းလည်းမသိဘူးတယောက်တည်းခေါင်းထဲချန်လက်ပတ်လဲနေတယ်နောက်ရက်ပေါင်းအတော်များများကြာပြီးတဲ့ဒီနေ့ပြဿနာတွေလည်းအပြည့်မရနိုင်နေဘူးချစ်ဆက်ပြီးခံနိုင်ရည်လည်းမရှိတော့ဘူးလို့ထင်ရတဲ့အချိန်မျိုးမှာစာစီကငါ့ကိုအခေါ်လွှတ်လိုက်တယ်ငါ့ကိုဘေဘီလုံကိုပြန်ခေါ်မလို့ငါသခင်စီကလူတယောက်လွှတ်လိုက်တယ်တဲ့ဖက်ဆန်အိတ်ကိုပြန်တွူးပြီးပီဒီစုပ်ပြနေတဲ့အဝတ်စားနဲ့ပဲငါပြန်လိုက်လာခဲ့တယ်။လန်ခီတစ်ချောက်လုံးခေါင်းထဲမှာအတွေးမုံတိုင်းကအကြီးအကျယ်မှွေနှောက်လိုက်ပါလာတယ်။ငါ့ကိုလုံးလုံးစေစီဘူးဦးတွေကနေဆွဲထုတ်လိုက်ပြီးဒါပေမဲ့အေးချမ်းတာရတဲ့အနေအကိုရောက်မလား။ဦးအောင်ကမိဖို့တဲ့ကြသွားလိမ့်မလား။ငါဘယ်လိုမှကြုံတင်တွက်စားလို့မရနိုင်ဘူး။ဒုက္ခတွေကြည့်ဆက်တိုက်ကြုံနေရသူမို့အဆိုးဘက်ကိုပဲအာယုံရောက်နေတယ်။ငါ့အတွက်ပြစ်ဒဏ်တွေဟာမပြီးစီးနိုင်တော့ဘူးလားနောက်ထပ်ဘယ်လိုဒုက္ခဘယ်လိုကံကြမ္မာမျိုးတွေငါသခင်ရဲ့အင်ချန်ဝန်းတဲ့အဝယ်မှာအာရကူလာကိုမမျှော်လင့်ပဲဘွားကနေတွေ့လဲရတော့ငါအကြီးကျယ်အံ့အားတင့်သွားတယ်ငါကလအုပ်ပေါ်ကဆင်းဖို့သူ့လက်ကမ်းပေးတယ်ပြီးတော့နှစ်ပေါင်းများစွာကွဲကွာနေတဲ့ညီအကိုတယောက်ပြန်တွေ့ရတယ်လို့မျိုးပြုတ်ဖက်နှုတ်ဆက်တယ်သခင်ဟောင်းအင်ကသူနဲ့အတူထွက်လာတော့ငါကသူ့နောက်ကကျွန်းတယောက်လိုရွရွကျွကျလိုက်မလို့လုပ်တယ်။ "तू ကငါ तू ကလက်မခံဘူး။ तू ကငါပခုံးကိုဖက်ပြီးပြောတယ်။ငါမင်းကိုလိုက်ရှာနေတာ။နေရာတွေနှက်နေပြီ။နောက်ဆုံးလက်လျှော့တော့မလို့လုပ်နေတဲ့အချိန်ဆွဲစကီးနဲ့တွေ့တယ်။ဆွဲစကီးကငွေလူချေးသမားနာမည်ပြောကြတယ်။ငွေလူချေးသမားစီကနေမင်းကိုခေါ်သွားတဲ့စီစာရဲ့တခင်ကျွန်းပိုင်ရှင်ကျွန်းပိုင်ရှင်တတိစီရောက်တယ်။ငါလိုချင်မှန်းတိတော့ဒီဘူးကြီးကမတရားစည်းကံနဲ့လုံလုံချင်ချင်ကြီးကိုတောင်းလာဒါပေမဲ့ငါပြေးလိုက်တယ်မင်းကသူတောင်းတမရထက်ပိုတန်ပါလေငါအခုအချိန်နေမျိုးရောက်တဲ့အထိအောင်မြင်လာတာမင်းရဲ့အယူဆမင်းရဲ့လုပ်ပုံကံပုံတွေကငါ့ကိုအမြဲလှုပ်စော်နှုတ်ဆပေးခဲ့လို့ပဲမေဂိတူရဲ့အယူဆပါကျွန်တော်ကိုယ်ပိုင်မဟုတ်ပါဘူးငါကကြားဖြတ်ပြောတယ်အော်မင်းနဲ့မေဂိတူရဲ့အယူဆပေါ့ပါမင်းတို့နှစ်အောင်လုံးကိုငါကျေးဇူးတင်ပါတယ်။ကဲငါတို့အခုဒမက်စကတ်ကိုသွားကြမယ်။အဲ့ဒီမှာငါနဲ့လက်တွဲလုပ်မဲ့လူလိုနေတယ်ကွာ။လေပြီးတော့သူကနေအောင်ဒီမှာတစ်ခုရှိသေးတယ်။မင်းအခုချက်ချင်းလက်ငင်းလွတ်လပ်သူဘဝကိုရောက်စီရမယ်ဆိုပြီးသူ့ဝိယုံတွေကထဲ့လာတဲ့အုတ်ခွက်စာချက်ကိုထုတ်ပြလိုက်တယ်။ငါ့ကိုဝေလာတဲ့စာချက်ပေါ့ကွာ။ငါ့ကိုပိုင်ဆိုင်ကြောင်းအထောက်အထားလက်မှတ်ပေါ့။အဲ့ဒီစာချက်ကိုသူကိုင်မြောက်ပြီးလန်ခင်းကြောက်ပေါ်ပေါက်ထက်လိုက်တယ်ပြီးတော့အကျိုးပဲစာတွေကို
လုံးဝကြေမွသွားခြေတော့နဲ့အားရပါရလိုက်နေခြေပြစ်လိုက်တယ်ငါကတော့ဝမ်းသာလုံးလို့မြေကြီးတောင်ကြတယ်ဘေဘီလုံးမှာငါအကန့်ကောင်းဆုံးပုံပုံလို့ပဲတွေးမိလိုက်တယ်အမှန်တော့မင်းမြင်တဲ့အတိုင်းအလုတ်ကိုတန်ဖိုးထားတဲ့စိတ်ကငါ့ကိုအဆိုးရွားဆုံးဒုက္ခဒုက္ခကကယ်တင်သွားခဲ့တာပဲအလုတ်တားလဲငါရဲ့အကောင်းဆုံးမိတ်ဆွေဖြစ်ကြောင်းအတီးပြုတ်လိုက်တဲ့သဘောပဲမင်းစဉ်းစားကြည့်ကျွန်စည်းတမ်းမာတော့ငါလဲငါဟာတိတ်အလုတ်လုတ်ခြင်းနဲ့ကျန်တယောက်ဖြစ်ပြီးဝဲသူတို့တိအောင်ပြောဆိုကြီးညာနိုင်လို့မျိုးရိုးသောက်တဲ့ကျွန်အလုတ်စခန်းကမရောက်ပဲသဘောကောင်းတဲ့တခင်စီရောက်ခဲ့တယ်အဲ့ဒီတခင်စီမှာရှိစဉ်အလုတ်ကိုအားကျုံးမှန်တဲ့လုံနေတာမြင်တဲ့အတွက်မင်းအဖိုးအရန်ကူလာကသဘောကျတယ်အထင်ကြီးတယ်ငါ့ကိုအရန်ခင်မင်းတယ်ဒါကြောင့်ငါ့ကိုဈေးကြီးကြီးပေးဝယ်တာပြီးတော့သူ့ပတနာအဖြစ်အတူတူတွဲလို့ဖို့ခေါ်တာသူ့စကားဆုံးတော့ဟာရန်ကူလာကမေးတယ်ကျွန်တော်အဖိုးချမ်းသာတာကတော့အလုတ်ကြောင့်တက်တက်ပေးလားအေးဟုတ်တယ်သူအောင်မြင်ကြီးပွားရတဲ့တခုလေးတော့တော့ချက်ကဒါပဲလို့ငါမြင်ခဲ့တယ်ကျတူနာလာကဆိုတယ်မင်းအဖိုးဟာအလုတ်ကိုအင်ပတန်ခင်တွယ်တဲ့ပုဂ္ဂိုလ်သူ့အလုတ်ကြိုးစားလုံးလို့နတ်ဖျားတွေသူ့ကိုကျင့်တဲ့အားရကြတယ်သူ့ကိုဆုလက်တပ်ပကားတွေဖောဖောတီးတီးချင်းမြင့်ကြတယ်ငါအဲ့ဒီလိုမြင်တယ်ကျွန်တော်သဘောပေါက်ပြီအာရန်ကူလာကတူးတူးဆဆဆိုတယ်အဖိုးဟာတိတ်အလုတ်လုပ်တယ်သူ့ဇွဲလုံးလာရင်အဲ့ဒါကြောင့်ရလာတဲ့အောင်မြင်မှုတွေကိုလေးစားအားကြရတဲ့အတွက်သူ့ကိုမိတ်ဆွေတင်ခါတွေအများကြီးပေါင်းတင်ဝန်းရံလာတယ်။အလုတ်နဲ့အလုတ်ရဲ့ဆုလက်တွေကြောင့်အဖိုးဟာဒမစကတ်မှာဂုံတင်ရှိပုဂ္ဂိုလ်ကြီးလူများလေးစားရတဲ့ပုဂ္ဂိုလ်ကြီးဖြစ်လာတယ်။အဖိုးနဲ့ပတ်သက်ပြီးကျွန်တော်အထင်ကြီးခဲ့အားကြခဲ့ရတဲ့အရာမှန်သမျှဟာအလုတ်နဲ့ဆက်ဆက်ပြီးဖြစ်ပေါ်လာတာတော့ကြီးပဲ။ဒါကိုကျွန်တော်မမြင်ခဲ့ဘူး။ကျွန်တော်စိတ်ထဲမှာအလုတ်ဆိုတာကျင်တွင်နေတာဆိုင်တယ်ငါတို့နဲ့ဘာမှမပတ်သက်ဘူးလို့ထင်ခဲ့မိတယ်လူသားတွေအတွက်ဘဝမှာစိတ်ချမ်းသာပျော်ရွှင်စရာနီးလန်းတွေအမြောက်အများရှိတယ်ကွာချက်သူနာတာကဆိုပြန်တယ်အဲ့ဒီပျော်ရွှင်မှုတစ်မျိုးစီဟာသူ့နေရာနဲ့သူတန်ဖိုးရှိတယ်ဒါပေမဲ့အလုတ်ကိုတော့မမိဘူးကွာအလုတ်ဟာကျွန်တွေအတွက်တသက်ဖြစ်မနေတာဟာငါအများကြီးစိတ်ချမ်းသာတယ်အဲ့ဒီလိုသာဖြစ်နေအလုတ်ကပြီးတဲ့ကျင်းနဲ့အားရမှုဝမ်းသာကျင်းနှုံးမှုတွေကိုငါကန်စားရမှာမဟုတ်ဘူးလောကကြီးမှာငါကျင်းနဲ့နှစ်သက်ရတဲ့အရာတွေအများကြီးရှိပါတယ်ဒါပေမဲ့အလုတ်ကတော့ဘယ်အရာမှအစားမထိုးနိုင်ဘူးကွာချက်သူနာတာနဲ့ဟာရန်ကူလာတို့မြင်းကုံစီဖြစ်ဆက်ရွက်ခီးနေခဲ့ကြသည်ဝေးပြီးလုံးဤမြင်းမောက်တော်မြို့ရွှေကြီးအမည်တို့သူတို့ချင်းကမိကြသည်မြို့ရွှေကြီးအရေးကိုခိုးကမျိုးတကားဝစီတို့ဆက်လန်းခဲ့ကြသည်ကြီးဝါဖြစ်ပြုလုပ်ထားသောကြီးမားလေးလံသောမျိုးတကားဝတို့သူတို့ရောက်လင်အဆောင်စစ်သည်များကပြပြတလဲခရီးဦးကြိုဆိုကြသည်ချက်သူနာတာအကြီးကဲဥပမာအယုသေးပြကြသည်သူကဘေဘီလုံးမှာအများလေးစားသည့်မျိုးမိမျိုးဖတ်တူမဟုတ်လားနောက်မှလိုက်ပါလာသည့်ဝန်းစီစလဲသည်ကလအုပ်တန်းနှင့်တပြိတပန်းများကိုဥဆောင်ကဘေဘီလုံမျိုးတော်လမ်းမတဲ့ချက်သူနာတာဝင်ရောက်လာခဲ့သည်ကျွန်တော်အဘိုးလိုပုဂ္ဂိုလ်ကြီးတယောက်ဖြစ်ဖို့အမြဲရည်မှန်းခဲ့တာသူ့အနီးမှလိုက်ပါလာသည့်ဟာရန်ကူလာကဖွင့်ဟသည်ဒါပေမဲ့အဘိုးဘယ်လိုလူစားမျိုးလဲဆိုတာလုံးဝမသိခဲ့ဘူးအခုအဘပြောပြတော့သိရတယ်သိလာတော့ကျွန်တော်ပူလေးစားတယ်ပူအားကြတယ်အဘိုးလိုဖြစ်အောင်စူးစားခြင်းစိတ်တွေကိုထက်တန်လာအဘကိုလေအဖိုးအကြောင်းပြောပြတာအဘတို့အဖိုးတို့ရဲ့အောင်မြင်မှုလမ်းစာတွေပြောပြတာတွေအတွက်ကျွန်တော်သိကျေးဇူးတင်ပါတယ်ကျေးဇူးကိုကျေးအောင်ဆက်နိုင်ပါပါလားလို့တောင်းကျွန်တော်စိုးရင်ဘာပဲဖြစ်ဖြစ်ကျွန်တော်ဒီကနေ့ကစပြီးအဖိုးတို့အဘတို့လမ်းစဉ်အတိုင်းအဆုံးကုန်ကြိုးစားမယ်အခုစတင်တဲ့အချိန်မှာအဖိုးလိုပဲလက်ဖွားချေဖွားနဲ့ကျွန်တော်စမယ်ဒီလဲဝတ်ရည်တနာတွေဒီဘူကောင်းစားလာတွေမလို့ဒါပြရကျွန်တော်ရှာဖွေထားတာလည်းမဟုတ်ဘူးလောလောဆယ်ကျွန်တော်နဲ့မထိတ်တန်ဘူးကျွန်တော်အဋိဌံလဲမကိုက်ညီဘူးဒီလိုပြောပြီးဟာရန်ကူလာက
သူ့နာနပတ်နဲ့သူ့လက်ချောင်းများမှာဆင်းရဲထားသည့်ကြောင်းမြေရတနာစီချဲထားသောနှခွင်းများလက်ဆွတ်များကိုချက်သည်ထို့နောက်မြင်းကိုအသာဆက်တက်ကနောက်သို့ဆုတ်လိုက်ပြီးအတွေ့အကြုံများသလောက်အမျောမြင်ကြီးလာသည့်ဘေးဘီလုံတကြွယ်ကြီးချက်သူနန္ဒာ၏နောက်မှလေးစားယူကျိုးစွာလိုက်ပါခဲ့လေသည်